ဒီနေ့တရက်3လ2010ခုဩစတြေးလျနိုင်ငံဆီဒနီမြို့ပါရမီဓမ္မရိပ်သာ၌ဟောကြားအပ်သောမြတ်စွာဘုရားရှင်ကလူသားများသိစေခြင်းသည့်ငြိမ်းချမ်းရေးလွတ်မြောက်ရေးချမ်းသာရေးတရားတော်များသူတရားတော်များကိုမဟောကြားမနာကြမီမြတ်စွာဘုရားရှင်အားနမောတတ္တ3ချိန်ဖြင့်ညီညာဖျားဖျားကြောကြရအောင်နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တမနေ့ကတော့မိမိတို့ဘဝမှာဝတ်သုံးပါဆိုတာဖျက်ပြရမယ်ရာလို့ပြောခဲ့ပါတယ်ဝတ်သုံးပါထဲမှာဖျက်လို့ရတဲ့ဝတ်နဲ့ဖျက်လို့မရတဲ့ဝတ်ကိုလည်းပဲပြောခဲ့အဲဒီနေ့လည်းပဲအဲ့ဒါလိုဝတ်သုံးပါတို့အစရှိတဲ့ဝိပဿနာတရားတွေအကြောင်းမပြောခင်လူသားတွေဖြစ်ပေါ်လာတဲ့အခြေအနေကိုမြတ်စွာဘုရားပွင့်လာတဲ့ပုံစံနဲ့နှိုင်းရှင်ပြီးတော့ဒါစဉ်းစားမိတဲ့လောက်ပြောရမယ်ဆိုရင်လူဘယ်ဟာဖြစ်လာလဲလို့မေးတဲ့အခါမှာတဘာဝတရားကြီးကဖြစ်လာတယ်လို့ပဲအဖြေထွက်ပါလိမ့်မယ်လူဘယ်ဟာဖြစ်လာလဲဆိုရင်တဘာဝတရားကြီးတဘာဝတရားကြီးကအဲ့ဒါနေဖြစ်ပေါ်လာတယ်လို့ပဲအဲ့ဒါလို့အဖြေထွက်လိမ့်မယ်ဘာကြောင့်လဲဆိုတော့လူတွေရဲ့ဘဝအစရှာလို့ရသလားဆိုရင်ရှာလို့မရပါဘူးတဘာဝအနေဖြစ်ပေါ်လာတယ်ဆိုတော့အဲ့ဒီတဘာဝကိုမြင်အောင်ကြည့်ရင်ဟုတ်သလားမဟုတ်ဘူးလားဆိုတာတွေ့ရခဲ့ရောဒီတဘာဝတရားကြီးကဖြစ်ပေါ်လာတယ်ဆိုရင်အဲ့ဒါလိုတဘာဝတရားဖြစ်ပေါ်လာတဲ့လူသားတွေအတွက်ဘာကိုမီပြုတ်ပြီးတဘာဝတရားဖြစ်ပေါ်လာတဲ့လူသားတွေဟာဘာကိုမီပြုတ်ပြီးနေရလဲဆိုတော့အဲ့ဒီတဘာဝတိပင်တော်တော်ရေမြေပုဂ္ဂိုလ်တ attva ဆိုတဲ့အဲ့ဒီတဘာဝတွေကိုပဲအမီပြုတ်ပြီးနေရဘာဖြစ်လို့အဲ့ဒါလို့အမိပြုနေရလဲဆိုအဲ့ဒီဟာဖြစ်လာလို့ပေါ့ဒါဆိုရင်ဒီဟာဟုတ်မဟုတ်ဆိုတော့မိမိတို့လူသားတွေရဲ့ဘဝတဘာဝကြကြသိမြင်နိုင်ရေးအတွက်တဘာဝတရားကြီးကလက်ဆောင်ပေးတယ်လို့ပဲဆိုရမှာပဲတဘာဝတရားကနေမြတ်စွာဘုရားမွေးဖွားလာခဲ့မြတ်စွာဘုရားရဲ့အခြေအနေကိုမိမိတို့တဘာဝတရားနဲ့ဘလို့များဆက်ဆက်နေသလဲဆိုတာအဲ့ဒါလေးအဲခတ်ကြည့်ရဒီတဘာဝဆိုတဲ့သဘောတရားအမှန်တွေကိုသိဖို့အတွက်ဒီကမွေးဖွားလာတဲ့လူသားတွေသိဖို့အတွက်မြတ်စွာဘုရားဟာပွင့်လာတယ်မြတ်စွာဘုရားပွင့်လာတဲ့အခြေအနေကိုအဲခတ်ကြည့်လိုက်တော့မြတ်စွာဘုရားရဲ့အဖေမေတွေဒီမှတ်တမ်းထဲမှာမေတ္တာမာယာနဲ့သုတ္တရနာမင်းကြီးဆိုပြီးတော့ဒီလိုဖြစ်ပေါ်လာပဲကပိလောပြီးမှာဒါဆိုရင်မြတ်စွာဘုရားဘလူသားလဲလို့မေးတဲ့အခါသုဒ္ဓေါသနနဲ့မေတ္တမာယာဆိုတာကပိလပြည်ရဲ့တိုင်းပြည်ရဲ့အရှင်သခင်ဆိုတော့ဘလူသားလဲလို့မေးရင်ရှင်ဘရင်သားလို့ပြောရတယ်။ကဲရှင်ဘရင်သားတော့ဟုတ်ပြီ။ရှင်ဘရင်သားဟာရှင်မင်းနေဟာဘမနေလဲလို့မေးတော့နန်းတော်ထဲမှာနေတာပေါ့။ရှင်မင်းနေဟာနန်းတော်ထဲနေတယ်ဆိုတာဘယ်သူမှညင်းလို့မရဘူး။ခန်းခန်းနာနာနဲ့ကြာကြာနာနာပြုပြင်ပြီးတော့နေတတ်ကြအခုရှင်ဘင်းရဲ့သားဖြစ်တဲ့ဖရာဖြစ်လာမဲ့ဖရာအလောင်းသိတတ်ထကြတော့ဘယ်နေရာမှာမွေးတယ်လဲလို့မေးရင်နန်းတော်ရဲ့မွေးတာလားတစ်ပင်အောင်သွားမွေးတာလားနိဘောနိုင်ငံကလုံပဏီဥယင်အင်ဂျင်ပင်အောင်မှာဘယ်သူမွေးလဲရှင်ဘင်းရဲ့သားဆိုရင်ရှင်ဘင်းလေးဟာနန်းတော်ရဲ့နေတာပေါ့နန်းတော်ဆိုတာကတဘာဝကိုပြုပြင်ပြီးတော့ဖန်တီးပြီးတော့ပြုလုပ်ထားတာတဘာဝတရားကြီးကိုဆန့်ကျင်ပြီးတော့ဘာလုပ်ထားလဲပြုပြင်ပြီးတော့တည်ဆောက်ထားတာတဘာဝမှာရှိတဲ့တိပင်တောတောင်ရေမြေတွေကိုပုံစံပြောင်းပြီးတော့ဘာလုပ်လဲနန်းတော်ဆိုပြီးလုပ်ထားတာပြုပြင်ထားသလားမပြုပြင်ထားဘူးလားပြုပြင်ထားတော့အဲ့ဒီလိုပြုပြင်ထားတဲ့အချက်ကိုဇ
တပိယပြောရင်ပကဒနာလို့ခေါ်တယ်ဘာလို့ခေါ်လဲပကဒနာအခုကနန်းတော်ဟာတဘာဝလားပကဒနာလားဆိုအခုမြတ်စွာဘုရားကဘယင်သားဖြစ်တော်မွေးရမှာဗမာမွေးရမှာဒါပေမဲ့အဲ့ဒီပကဒနာအောက်မှာမွေးသလားတဘာဝအောက်မှာမွေးသလားဆိုရင်တဘာဝအောက်မှာမွေးတယ်ခဲအဲ့တော့တဘာဝတရားဆိုတဲ့တဘာဝကြီးအောက်မှာသွားမွေးပြီးတော့နောက်တခါဒီပကဒနာတွေတော်ထဲမှာသူပြန်နေရတာပဲလွတ်မှာမလွတ်သေးတာဘူးအဲ့ဒီပကဒနာတွေအောက်နေပြီးတော့ဆယ်ချောင်းနေကနေအဲ့ဓာတွေခံစားစံစားပြီးတော့သူ့စိတ်တွေလှဲ့စားအဲ့ဒီပကဒနာတွေရဲ့လှဲ့စားမှုအောက်မှာပဲနေပြီး73နှစ်လောက်အကြာပေါ့ဆယ်ချောင်းနေကနေခံစား29နှစ်အရွယ်မှာဘယ်ထွက်လဲဆိုတော့တောထွက်ပါတယ်တဲ့ဘယ်ထွက်လဲတောထွက်ပါတယ်တဘာဝကနေဖြစ်ပေါ်လာတဲ့ပုံကိုတဘာဝတရားကြီးတွေကိုမှန်မှန်ကန်ကန်ဟောပြနိုင်မှုမွေးတော်လဲတဘာဝရဲ့အောက်ကနေမွေးပွားတယ်တိပင်တော်တော်ရေးမြေသဘာဝတရားတွေရဲ့အောက်ကနေမွေးဖွားတယ်။အဲ့ဒီသဘာဝတရားရဖို့အရေးလဲဘယ်ကိုပြေးလဲ။တော်တယ်ကိုပြေးတယ်။ဘယ်တော့လဲ?ဥရုဝေလကတ္တပ။နေရင်္ဒရာမြေကံပေဥရုဝေလကတ္တပတော်။ညဇောဘုရားတရားရသွားတာ။တုဒ္ဓိယငစင်ဆိုတဲ့တုဒ္ဓိယပေါ့လေ။မြန်မာလိုဆိုတော့စင်ကြဲတဲ့သူဆိုတော့ငစင်လို့သူ့ကိုအမည်ခေါ်တာပေါ့။တုဒ္ဓိယဆိုတဲ့မျက်ရည်သမားသူရိပ်ပေးတဲ့မျက်ကလေးတွေနဲ့မျက်ရှိဆုပ်ကိုဗောဓိပင်အောက်မှာခင်းပြီးတော့ထိုင်။ဒါမြန်မာတွေကတော့ဂုံပြူတဲ့အနေနဲ့ဗောဓိပင်နဲ့ပါလေရွှေပလင်ရွှေထက်တောင်တန်ဖိုးရှိသေးတယ်အဲ့ဒီမျက်ဟာဒါလို့သစ္စာဉာဏ်ကြီးရဖို့တဘာဝတရားကြီးကိုသိမြင်ဖို့ဆိုတာလွယ်တာမှမဟုတ်ပဲစေကြောလာအနန္တအရှိရှိသမျှတဘာဝအလုံးကိုသိမြင်နိုင်ဖို့ဆိုတာလွယ်တာမှမဟုတ်ပဲအဲ့တော့မလွယ်တဲ့အခြေအနေကိုဘယ်နေရာကနေသိမြင်သွားလဲဆိုတော့မျက်ရှိဆုပ်ကိုဖြန့်ကျဲမျက်ပေါ်ထိုင်ဗောဓိပင်ရဲ့အောက်မှာကဆုံလပြည့်မဟာတက္ကရတရား3ခုကဆုံလပြည့်နေ့အဲ့ဒီညဥယျာဉ်ကနေမနေ့မိုးတောက်ချိန်အထိအဲ့ဒီအတော်အတွင်းမှာဘုရားလောင်းသိဒ္ဓတာဟာဘာဖြစ်သွားလဲဆိုရင်ဘုရားဖြစ်သွားဘာသိသွားတာလဲဆိုတော့တစ္ဆာတရားအမှန်တရားတွေသိသွားအဲ့ဒီအမှန်တရားဘာလဲလို့ပြန်မေးရင်သဘာဝတရားကြီးပဲလောကမှာဖြစ်ပေါ်နေတဲ့သဘာဝတရားကြီးကိုသူသိမြင်သွားတာသဘာဝဆိုတာသူ့ဟာနဲ့သူ့ချိန်မှန်မှန်နိယမအတိုင်းပေါ့နိယမဆိုတာမြဲတဲ့အနေနဲ့ဖြစ်နေတယ်တိပင်းတွေဟာဒီချိန်တန်ဒီကြတယ်ပွင့်ချိန်တန်ပွင့်ကြမိုးတွေဟာရွာချိန်တန်ရွာတယ်နေရာပူချိန်တန်ပူတယ်မြေမိုးဆောင်ဥဒုနိယမအပင်တွေအသီးတွေလူတွေသူ့မျိုးအားလျော်စွာသူသိကြပွင့်ကြဗီဇာနိယမကမ္မနိယမပြုလုပ်ချက်အားလျော်စွာဖြစ်ပေါ်ကြစိတ်တို့ရဲ့အစဉ်ဟာလည်းပဲရှေးစိတ်ဖြစ်နောက်စိတ်ပေါ်ရှေးစိတ်ဖြစ်နောက်စိတ်ပေါ်ဈာမဘာမှမချတဲ့အနေနဲ့စိတ်တနိယမတရားဓမ္မတွေဟာလည်းပဲလောဘဆိုတာလိုချင်တဲ့အနေနဲ့အစဉ်တိုင်းဖြစ်ဒေါသဆိုတာလည်းပဲမကျေနပ်မှုတင်းမာမှုအနေနဲ့ဖြစ်ပေါ်သူတဘာဝအတိုင်းသူဖြစ်ပေါ်နေရတဲ့အတွက်ဓမ္မနိယမဘာမှမဖောက်ပြန်ကြအဲအဲ့မဖောက်ပြန်တဲ့အရာတွေကိုတဘာဝတည်းကမွေးလာတဲ့လူတွေကပဲဂလန်ကစံလှုပ်ပြီးတော့ဗာပြုတ်လဲဖောက်ပြန်အောင်ပြုတ်လောက်ကြအဲ့ဒီတဘာဝကိုပကာသနာဖြစ်ပြောင်းလိုက်ရင်တဘာဝပြက်သလားမပြက်ဘူးလားပြက်ရင်တဘာဝပြက်ရင်တဘာဝကမွေးဖွားလာတဲ့လူတွေလည်းဗာပြန်ဖြစ်ပြက်တယ်ကိုယ်ဒီကမွေးဖွားလာတာဒီမှာလူအယုံလောက်လေးမလှုပ်ခဲနဲ့တဘာဝတရားကိုတအားဖြက်စီးရင်တဘာဝတရားကလည်းဒဏ်ပြန်ခတ်ဒီထဲကမွေးဖွားလာတာသူပြက်တော့ကိုလည်းဒီကမွေးလာတဲ့ပုံကိုမလို့ကိုလည်းပြက်သလားမပြက်ဘူးလားမိမိတို့ဟာတဘာဝတရားပဲလူလို့ဒါမြည်တတ်ထားတာတကယ်တော့ကြည့်လိုက်ရင်သဘောတရားပဲရှိတာကဲအဲ့တော့အဲ့ဒါနောက်ပိုင်းကျရင်ရှုမြင်လိုက်တဲ့အခါတွေ့လိမ့်မယ်အခုဘုရားလောင်းသည်မွေးတော့လည်းပဲတဘာဝရဲ့အောက်မှာအရေးအောက်မှာမွေးဖွားလာတယ်ဖြင်းဖြင်းသာဖြစ်ပြီးတော့ပကာသနာအောက်မှာမမွေးရပဲနဲ့နောက်တစ်ခါတရားရတော့လဲပကဒနာဆိုတဲ့နန်းတော်အောက်ရသလားတိပင်တော်တော်ရေမြေဆိုတဲ့တဘာဝတရားအောက်မှာရသလားအဲတဘာဝအရာဝတ္ထုတွေအောက်မှာသူတရားကိုသိမြင်ခဲ့တယ်လွတ်လွတ်လပ်လပ်ပဲနန်းတော်မှာဆိုလွတ်လပ်ရဲ့လားလွတ်လပ်ပါဘူးတဘာဝဆိုတော့တိပင်တော်တော်ရေမြေတွေဆိုတာတအားလွတ်လပ်တာဘာချုပ်ချယ်မှမရှိဘူးဟုတ်ပါပြီဘုရားဟာအဲ့လိုနဲ့ဘုရားဖြစ်ပြီးတဘာဝလုံးလုံးဘာဟောလဲဆိုတော့တဘာဝတရားတွေကိုပဲဟောတယ်တဘာဝနဲ့ဆန့်ကျင်ပြီးတော့လူကဖန်တီးထားတဲ့အရာတွေကိုဟောသလားဆိုရင်မဟောဘူးလူကဖန်တီးထားတဲ့အရာတခုမှသူမဟောဘူးအဲ့ဒါအမားတွေကြီးပဲလ
ူတွေကဖန်တီးထားတဲ့ဘသူကဘသူ့ရဲ့ဘာဟေးလို့ခေါ်တယ်အဲ့ဒါအမားလို့ပြောလားအမှန်လို့ပြောလားအမားအဲ့ဒါတွေကိုတကယ်မှတ်ရင်တော့မားပြီလို့ဒိဋ္ဌိဆိုတဲ့စကားဟာအဲ့ဒါပြောတာလူတွေခေါ်သမျှပြောသမျှဖန်တီးထားသမျှဟာတွေဟာအမားတွေကြီးပဲတဲ့အပြောအဖြစ်တော့မှန်တယ်သဘောအဖြစ်တော့မားတယ်ဆိုတာသူကထုတ်ပြပါတယ်အဲ့ဒီအပြောအဖြစ်မှန်တဲ့အမှန်တွေကိုတကယ်မှတ်ရင်တော့ဘာဖြစ်နေလဲဒိဋ္ဌိအမားကဲဒီတော့ဒါဆိုရင်အဲ့ဒါလို့တရားသဘောတွေဟာလည်းပဲတဘာဝတရားပါပဲလောကဖြစ်စဉ်ဟာတရားလို့လည်းပြောခဲ့တယ်မိမိတို့ရဲ့ဖြစ်စဉ်ဟာတရားလို့လည်းပြောခဲ့တယ်လောကပဲဖြစ်ဖြစ်မိမိပဲဖြစ်ဖြစ်ဒါတဘာဝတရားကြီးအဲ့ဒါကိုမြင်လို့ရှိရင်တရားမြင်တာပါပဲဒီတော့ဒီတဘာဝတရားကိုဟောခဲ့တဲ့ဖရာဟုတ်လားမဟုတ်ဘူးလားအခုပြောနေတာတွေဟုတ်လားမဟုတ်ဘူးလားဆိုတာကိုပိဋကစာပေမှာမှတ်တမ်းတင်ထားတာတဘာဝနဲ့ညီမျှတဲ့စကားလုံးတွေရှိတယ်။ဓမ္မောတဘာဝေပရိယတ္တိပညာညာယေတုတစ္ဆာဆိုပြီးတော့အဲ့ဒါမှာစကားလုံးတွေတုံးထားတယ်။ဓမ္မောဆိုတဲ့တရားဟာတဘာဝေတဘာဝဒါဟုတ်ပဲပရိယတ္တိယဟန်နေသင်ကြားနေတဲ့အရာဓမ္မောတဘာဝေပရိယတ္တိပညာအတူတူပဲအဲ့ဒီစကားလုံးတွေဟာညီမျှခြင်းထိုးလိုက်ရင်ဓမ္မဆိုတဲ့ဟာလည်းပဲတဘာဝတဘာဝဆိုတာလဲပရိယတ္တိပရိယတ္တိဆိုတာလဲပညာပညာဆိုတာလဲသစ္စာဓမ္မောတဘာဝေပရိယတ္တိပညာညာယဆိုတာလဲဆိုသေးတယ်ညာယသိခြင်းဆိုတာလဲပဲတဘာဝနဲ့အတူတူပဲခရိုင်တော့အဲ့ဒီစကားလုံးတွေဟာအတိပဲအတူတူကြီးပဲတဘာဝကိုပြောပြနေတဲ့အခါမှာဓမ္မကိုပြောပြနေတယ်ဆိုတာသိစေခြင်းလို့လူသားဆိုတာလဲပဲတဘာဝဓမ္မပဲကိုယ့်ကိုယ်ကိုမြင်တရားရှာပမာတွေ့ဘာဖြစ်လို့ကိုယ်မှာရှာခိုင်းလဲဆိုတော့တရားနဲ့ကိုယ်နဲ့ဟာအတူတူဖြစ်နေတာ ው တဘာဝနဲ့ကိုယ်နဲ့ဟာလည်းအတူတူဖြစ်နေတာဒါကြောင့်မလို့ဒါကိုမြင်အောင်လို့မြန်မာလူလည်းပဲတက်တည်ထောက်ပြတယ်ပါဠိလူလည်းပဲတက်တည်ထောက်ပြခရီးလည်းပဲဒါတွေဟောသွားတာပဲဒီတော့တရားခက်သလားဆိုတော့မခက်ဘူးတရားကိုတရားမှမသိတာခက်တာခဏခဏပြောတယ်ကိုယ်ဤတည်းရှိတယ်ပတ်ဆိုင်ရှိမှမသိတော့ထုတ်သုံးတာလားမသုံးတတ်ဘူးထုတ်ပြီးသုံးလိုက်ရုံပဲဆိုတာအဲ့ဒါတရားပဲအဲ့ဒါကိုပဲဝေဝိုက်ကိုယ်ကောက်ပြီးတော့ဒီနေရာနေဒီလိုသွားလို့ရရတဲ့အထဲဝေဝိုက်ပြီးသွားနေတာတွေရှိတယ်ကောက်ကောက်ကိုယ်ကိုယ်သွားရင်ရောက်ပါမလားဖြောင်းသွားရင်ရောက်တယ်ခဲအဲ့တော့ဒါလည်းပဲကောက်ကောက်ကိုယ်ကိုယ်သွားတာနဲ့ဖြောင်းဖြောင်းသွားတာတွေကိုပါဠိတော်မှာညွှန်ပြထားတာရှိပါတယ်ဒါဆိုဘုရားတရားတော်တွေထဲမှာခဲဒီတော့ဘုရားရဲ့ဘဝတဘာဝနဲ့ညှိနှိုင်းတာမဆုံးသေးဘူးနောက်ဆုံးဘုရားဟာတဘောကလုံးလုံးတဘောဝတရားတွေထုတ်ဖို့ထုတ်ဖို့ပြီးနောက်ဆုံးပြိဋိဘာနာဆိုတဲ့အငြိမ့်ဓာတ်ကိုဝင်တော့မယ်တဘောဝမှာအမှန်တကယ်ထင်ရှားရှိနေတဲ့ငြိမ့်အေးမှုအပိတိုင်ချုပ်ငြိမ့်မှုအဲ့ဒီတဘောဝဓာတ်ကြီးကိုဝင်တော့မယ်အချိန်နောက်ဆုံးအချိန်ပြိဋိဘာန်ပြုတယ်ခေါ်တာပေါ့ပြိဋိဘာနာထက်ဝန်းကျင်ငြိမ့်ခြင်းပတ်ပတ်လည်းဘာမှဟိုအကျွင်းအကျန်အစွန်းစာမရှိတော့အောင်ငြိမ့်ချုပ်ငြိမ့်ရုပ်သိမ်းသွားတော့မယ်အချိန်ဘယ်မှာများသောပြိဋိဘံပြုလဲမန္လာမင်းတို့ရဲ့အင်ဂျင်ဥယျင်တော်ထဲမှာဘယ်မှာသောပြိဋိဘံပြုသင်္သာကြည်စံဘုရားအเจ้าကြီးနေဆောက်ထားတာအနာတဘိန်တတိတို့ဝိတာခါတို့ဆောက်ထားတဲ့အเจ้าကြီးနေရှိသလားမရှိဘူးလားရှိပါတယ်ခင်ဗျာအเจ้าမှာပြိဋိဘံပြုတာလားဟိုအစ်စ်ပင်အောင်သောပြိဋိဘံပြုတာလားမရှိပါဘူးအဲ့ဒါတဘာဝပြီးတဲ့လက်ဆောင်ပဲတဲ့တရားကသဘာဝအနေဖြစ်ပေါ်လာပြီးတော့ဘမသွားဆုံးတက်လေ။အဲဒီသဘာဝတရားကြီးဟာနှမျိုးပဲရှိတာ။သဘာဝမှာလောကမှာဖြစ်ပေါ်နေတဲ့သဘာဝဟာနှမျိုးအမြဲတမ်းဖြစ်နေတယ်။ဘာနဲ့ဘာလဲဆိုတော့ဖြစ်ပျက်နဲ့နိဗ္ဗာန်ဆိုပြီးတော့နှမျိုးတည်းရှိတယ်။သဘာဝမှာနှမျိုးနှစားပဲရှိတယ်။ဖြစ်ပျက်နဲ့နိဗ္ဗာန်။ရှေ့ပိုင်းကဖြစ်ပျက်နောက်ပိုင်းမှာနိဗ္ဗာန်ရှိပါတယ်။မြတ်စွာဘုရားအဲ့ဒါကိုသိပြီးတော့တရားတွေကိုကြာကြာနာနာဟောသွားတယ်။ပုဂ္ဂိုလ်တ attva တွေဆိုတာလောကလို့လည်းခေါ်လိမ့်မယ်တက်ရှိတွေကိုတူတူငါငါမြည်မဲ့ထားတော့တတလောကသိပ္ပံတော်တော်ရေမီတွေကိုတော့ပုဂ္ဂိုလ်တ attva တွေရဲ့တီယာမီယာမို့လို့ဩကာသလောကအဲ့ဒီတတလောကပဲဖြစ်ဖြစ်ဩကာသလောကပဲဖြစ်ဖြစ်ဘာမှအဆုံးသတ်လဲဆိုတော့ဖြစ်ပြက်မှာပဲအဆုံးသတ်တယ်ဟိဖြစ်ရင်ဖြစ်ချင်းပြက်ကြတာကြီးပဲဖြစ်ပျက်ကိုတော့ဘာလောကလို့ခေါ်လဲဆိုရင်သင်္ခါရလောကလောကသုံးပါးကြားဘူးလားမကြားဘူးလားတတလောက
ဩကာသလောကသင်္ခါရလောကဘာတတဝါလို့ပဲပြောပြောဘာတိပင်တောတောင်ယင်မြေလို့ပဲပြောပြောတကယ်တော့ဘာပဲရှိလဲဖြစ်ပျက်ပဲရှိတယ်အဲ့ဒီဖြစ်ပျက်တာလည်းပဲလौဇတိပလौဇတိတိလောကောအငြိမ်မနေရဘူးတလုံးလုံးနဲ့ပြက်နေတဲ့အတွက်ကြောင့်ဘာလို့ခေါ်တာလဲလောကလို့ခေါ်တာမိမိတို့လည်းတလုံးလုံးနဲ့ပြက်သလားမပြက်ဘူးလားတိပင်တောတောင်ယင်မြေတွေလည်းတလုံးလုံးနဲ့ပြက်သလားမပြက်ဘူးလားအဲ့ဒါလောကကြီးပဲတဲ့တကယ်ရှိတာကဖြစ်ပျက်ဆိုတဲ့သင်္ခါရလောကတကယ်မရှိတာကတတ္တလောကနဲ့ဩဃာတလောကတတ္တလောကနဲ့ဩဃာတလောကဟာအပျော်ပဲရှိပါတယ်တဘောအဖြစ်တော့ဘာပဲရှိတယ်ဖြစ်ပျက်ဒါဆိုရင်တဘာဝတရားကြီးဟာအမြဲတမ်းဖြစ်နေတာဘာဖြစ်နေတာတွေ့ရဖြစ်ပျက်ဖြစ်ပျက်ကအမြဲတမ်းဖြစ်နေသလိုနောက်ထပ်အမြဲတမ်းဖြစ်နေတဲ့အရာတစ်ခုလည်းရှိသေးတယ်အဲ့ဒါဘာလဲဆိုရင်နိဗ္ဗာန်ဒီတော့နိဗ္ဗာန်နဲ့ဖြစ်ပျက်ဟာတူသလားမတူဘူးလားဆိုတော့မတူပါဘူးနိဗ္ဗာန်မဖြစ်မပျက်အနေအချင်းအမြဲတမ်းဖြစ်တယ်အမြဲတမ်းရှိတယ်နိဗ္ဗာန်ဒီမဖြစ်မပျက်အနေအချင်းအမြဲတမ်းရှိတယ်လောကကြီးကြတော့ဖြစ်ပျက်အနေအချင်းအမြဲတမ်းရှိတယ်အမြဲတမ်းရှိတဲ့အရာဘယ်နှခုတွေ့အဲ့ဒါသဘာဝမှာအဲ့ဒီနှစ်ခုရှိတယ်အဲ့ဒီနှစ်ခုမြင်ရင်မိမိတို့ကိစ္စပြီးပြီဘယ်ထဲနေမလဲဆိုတာကိုယ့်အကိုယ်ယူဖြစ်ပျက်တဲ့နေခြင်းရင်အမိတွေကိုစွဲပြီးတော့ပုဂ္ဂိုလ်တ attva အဖြစ်နဲ့နေနိဗ္ဗာန်ကိုရခြင်းလို့ရှိရင်ဖြစ်ပျက်ဆိုတဲ့အမိတွေကိုကြော်ပြီးတော့ဖြစ်ပျက်တွေကိုကြည့်ပြီးအဲ့ဒီဖြစ်ပျက်မဖြစ်မပျက်တဲ့စီကူအဲ့ဒါနိဗ္ဗာန်ဟာတိတ်မခဲရင်းပါဘူးသို့တော်လည်းပဲရှိမှန်းမသိတာကခဲရင်းနေတာနောက်တစ်ခါမိမိတို့ကဗမာအနေကြဖြစ်ပျက်မှာအနေကြတော့ဖြစ်ပျက်ကိုမမြင်ဘူးဖြစ်ပျက်ကိုမမုံဘူးဖြစ်ပျက်ကလည်းမဆုံးဘူးဖြစ်နေကြမမုံတော့ဓာကြီးကိုဖက်တွယ်ထားတော့ဆုံးနိုင်ပါ့မဆုံးနိုင်ဘူးနီးလျက်နဲ့ဝေးနေရတာ3နဲ့4လိုပဲကြောချင်းကပ်ပြီးပြေးနေကြတာ3နဲ့4ကလှဲ့တာချင်းတူလားတူပါဘူးခင်ဗျပြန်လှဲ့လိုက်လို့ရှိရင်အဲ့ဒါ3ကနေနောက်ပြန်လှဲ့လိုက်ရင်ဘာဖြစ်4ဖြစ်မှာအဲ့ဒါပဲဖြစ်ပျက်ကနေမဖြစ်မပြက်တဲ့လက်မဖြစ်မပြက်တဲ့ပဲလက်လာရင်ဘာဖြစ်မလဲနိဗ္ဗာန်ကိုတွေ့ရနိဗ္ဗာန်တွေ့ရခဲဒီတော့ဒါမိမိတို့ဟာဒါမမြင်တဲ့အတွက်ကြောင့်လောကတဘာဝတွေဆန့်ကျင်ပြီးတော့ဘာတွေမှသွားပြီးလှုပ်ရှားပြုလုပ်နေကြလဲဆိုတော့ပကာသနာကိစ္စတွေမှာတဘာဝကိုကြော်ပြီးဘယ်မှာသွားတွေ့တာနေလဲပကာသနာအလူလှုပ်လဲပဲပကာသနာပါမစကားပြောလဲပဲကိုဂုံပကာသနာလေးတွေတင်ပြီးတော့ပြောကြအကုန်လုံးအဲ့ဒီပကဒနာပေါ်သွားတင်နေတော့တဘာဝဟာပျောက်သွားတယ်အခုကြည့်ပါဒီနိုင်ငံကြီးဟာဓာတ်တိုးတက်တယ်လို့ပြောတယ်တိုးတက်တာပေါ်ခလုတ်နှိပ်လိုက်ရင်အကုန်ရတဘာဝဖြစ်ပြောတာအဲ့ဒါတဘာဝမှာခလုတ်နှိပ်လို့အကုန်ရတာရှိလားရှိပါဘူးသူတို့ဘာလုပ်လဲတဘာဝကိုဆန့်ကျင်ပြီးလုပ်တာအဲတစ်ချိန်ချိန်ကျရင်အဲ့ဒီတဘာဝကဒဏ်ပြန်ခတ်ဒုက္ခရောက်တော့မယ်မရောက်ဘူးဆိုတာမရှိဘူးတဘာဝကိုဖျက်ဆီးရင်တဘာဝပြတ်တော့တဘာဝတဲ့နေတဲ့မိမိတို့လည်းပြက်မလားမပြက်ဘူးလားပြက်တယ်တတ်နိုင်သမျှရိုးရိုးသားသားနေတာကောင်းပါလားတတ်နိုင်သမျှဘယ်လိုနေမလဲရိုးရိုးသားသားနေတာကောင်းတယ်ရိုးရိုးသားသားနေရင်ဘာပြဿနာမှမရှိလူတွေကတိတ်အဆန်းထွင်ကြမနေ့ကတော့ဟိုဒီပေါ်တော့စကားလေးတစ်လုံးပြောပြတယ်မပြည့်စုံတဲ့နေရာတွေမှာတိုးတက်တယ်လို့ပြောလိုက်တယ်ဒီနိုင်ငံကြီးကတိုးတက်သလားမတိုးတက်ဘူးလားနောင်ဒီထက်တိုးတက်အောင်မလားမတိုးတက်ဘူးလားတီထွင်နေတာလေမနှက်ဖန်ဆိုဒါမဟုတ်တော့ဘူးတခါတည်းလာတယ်အဲ့မှာ MP3 တို့ MP4 တို့ MP8 တို့နောက်တစ်ခါဘာတွေလဲမသိဘူးလာနေလိုက်တာနောက်နေ့ကျတော့ဒီထက်တိုးတက်မလားမတိုးတက်ဘူးလားဘာဖြစ်လို့တိုးတက်တာမပြည့်စုံလို့မပြည့်စုံရင်တိုးတက်တယ်မတိုးတက်တဲ့နေရာကျတော့ပြည့်စုံပါတယ်မတိုးတက်တဲ့နေရာဘာဖြစ်လဲပြည့်စုံတယ်ခုဒီနိုင်ငံမှာနေတဲ့ပုံစံတွေရှိတယ်ဟိုအဘော်ရခြင်းတွေဟာသူတို့ကတိုးတက်မှုရှိလားမရှိတော့သူတို့မှာမော်တော်ကားလည်းမလို့ဘူးလေးမြန်လည်းမလို့ဘူးရထားလည်းမလို့ဘူးလေးရစစ်မီလည်းလို့လားမတိုးတက်တော့သူတို့ဘာဖြစ်လဲပြည်စုံနေအဲ့ဒါလို့နေရမယ်လို့တော့ပြောတာမဟုတ်ပါဘူးနော်ဒါပေမဲ့သဘောပေါက်ဖို့ဟာမိမိတို့ဟာမပြည်စုံရင်တော့တိုးတက်တယ်ကိုတိုးတက်တယ်ထင်ရင်တော့ကိုပြည်စုံမှာမလားမပြည်စုံရင်မြစ်ကိုအလျားလိုက်ကူးနေတယ်လို့ပဲမြစ်ကြီးဟာအရှေ့ကြီးရှေ့နဲ့အနောက်တောင်နဲ့မြောက်ပေါ့များသောအားဖြင့်တောင်နဲ့မြောက်စည်းတာများတယ်အဲ့တော့မြစ်ကိုအလျားလိုက်ကူးနေအဆုံးတတ်နိုင်မှာအဆုံးလည်းမတတ်နိုင်ဘူးသေတာတောင်အဆုံးတတ်နိုင်လား
ကိုရင်ကိုရင်နဲ့နောက်ဆုံးလက်ကုံခြေကုံလက်ပမ်းကြပြီးမြုပ်သွားတော့မှဩငါကူးလာခဲ့တာဘာမှအတိပ္ပယ်မရှိပါလားဆိုပြီးတော့နောင်တရမလားမရဘူးလားရတယ်ကဲဒါဆိုရင်ဘုရားဟာတဘာဝနေမွေးပြီးတော့တဘာဝတရားတွေဟောတာအဲ့တော့တဘာဝတရားများများမရှိပါဘူးနှစ်မျိုးတည်းရှိတယ်ဘာနဲ့ပါလဲဖြစ်ပြက်နဲ့နိဗ္ဗာန်အဲ့ဒါဘယ်ဟာရွေးမလဲဆိုတာပဲသိပြီးတော့ရွေးရရင်ရပါတယ်ဖြစ်ပြဆိုတာကဘာတွေလဲလို့မေးရင်တတ္တလောကသင်္ခါရလောကဩဃာတလောကတတ္တလောကနဲ့ဩဃာတလောကဆိုတာလဲအမိမြပဲရှိတာတကယ်ရှိနေတာကသင်္ခါရလောကဖြစ်ပြပဲရှိတာအဲ့တော့ဖြစ်ပြကိုမြင်အောင်ကြည့်ချင်ရင်ဘာတွေဖယ်ကြည့်မှရပုဂ္ဂိုလ်တတ္တဝါတစ်ပင်တောတောင်တွေဖယ်ကြည့်တော့မှဘာတွေ့မလဲဖြစ်ပြကိုတွေ့မှာဖြစ်ပြတွေ့လို့ရှိရင်ကြာကြာကြည့်ပါများတော့ဖြစ်ပြကြီးဟာညီငွေစရာကောင်းမလားမကောင်းဘူးလားကောင်းတယ်ညီငွေတရားကောင်းရင်ဒီဖြစ်ပြက်ညီငွေတရားကောင်းရင်ဖြစ်ပြက်ကိုစွန့်ပြီးတော့မဖြစ်မပြက်တဲ့ဘက်လဲချင်မလားမလဲချင်ဘူးလားလဲချင်အဲ့ဒါနိဗ္ဗာန်ဘက်ကိုသွားမှာပဲတဲ့အဲ့တော့သဘောတရားအဖြစ်တော့အဲ့ဒါမခဲရင်တော့ပါဘူးအဲ့ဒီသဘောဝါကိုဆန့်ကျင်ပြီးမိမိတို့ကဒီဘက်တော်ထဲမှာပြုပြင်ပြောင်းလဲပြီးနေခဲ့ရတာများတော့ဒါကိုမမြင်နိုင်ကြဘူးဖြစ်ကဲဒါဆိုရင်မိမိတို့အဲ့ဒါကိုမြင်ဖို့အတွက်ဖြစ်ပြက်ကိုကြည့်တဲ့အခါမှာဘလို့နီးများသုံးရမလဲတဲ့တဘာဝကြကြနီးလန်းနဲ့ဥပမာနဲ့မှတ်ရင်ဖြစ်ပျက်ကိုရှုဖို့အတွက်သဘောပေါက်သွားမှာပါဖြစ်ပျက်ကိုရှုဖို့အတွက်တဘာဝတည်းကထုတ်ယူလိုက်တဲ့နီးပေါ့ဥပမာလေးတစ်ခုအခုပင်လေကန်းဆက်ဒီမှာတဲတောင်မြင်းကြီးရှိတဲတောင်မြင်းကြီးအရှိကြီးတစ်မျိုးတစ်ခေါ်ကြီးအဲဒီခါမှာလိုင်းလုံးလေးတွေကပုတ်တယ်ပဲဆိုကြပါတို့လိုင်းလုံးဟာစည်းချက်ညီညီသူလိုင်းရှိသမျှတစ်ချက်ချင်းပုတ်မလားမပုတ်ဘူးလားအဲ့ဒီပင်လယ်ကမ်းစပ်မှာလူတစ်ယောက်လမ်းလျှောက်တဲ့ပုံစံနဲ့ဥပမာထားကြည့်ပင်လယ်ကမ်းစပ်မှာလူတစ်ယောက်လမ်းလျှောက်ခြေထောက်လေးနင်းလိုက်တယ်ဖျက်ခနဲ့ဆိုတဲတော်ထဲမှာခြေရာလေးကထင်တယ်ခြေရာလေးထင်တော့ဟိုးပင်လယ်ထဲကလိုင်းလုံးတစ်လုံးဝဝုန်းဆိုလာပြီးတော့အဲ့ဒီခြေရာလေးကိုရိုက်လိုက်တယ်ခြေရာလေးရှိသေးလားရှိပါဘူးပြနောက်တစ်ချက်ခြေထောက်တလန်းချလိုက်တယ်လိုင်းလုံးတစ်ချက်လာပုတ်သွားတယ်ခြေရာကျန်သေးလားအဲ့ဒီပုဂ္ဂိုလ်ကလမ်းလျှောက်သွားကြိုက်တဲ့လောက်လျှောက်တလမ်းလျှောက်လိုင်းရတစ်ချက်ပုတ်တလမ်းလျှောက်လိုင်းရတစ်ချက်ပုတ်နဲ့ခြေရာခြေရာထင်ကြံသေးလားမကြံပါဘူးပြအဲ့ဒီဥပမာလေးနဲ့ထားပြီးတော့မိမိတို့စိတ်တွေကိုပြန်ကြည့်စိတ်ဆိုတာအခုမြင်ပြီးတော့သိတယ်ဆိုတဲ့စိတ်ကလေးဟိုဒီဒီတွေလိုက်ကြည့်ရင်မြင်ပြီးတော့သိတယ်ဆိုတဲ့စိတ်ပေါ်မလားမပေါ်ဘူးလားပေါ်ပါဘူးပြပေါ်ရင်အဲ့ဒီစိတ်ကလေးကိုနောက်ကအစ်စ်ပေါ်လာတဲ့စိတ်တစ်ခုနဲ့ကြည့်စိတ်ကိုနှစ်ခုခွဲလိုက်ရှေ့ရစိတ်ကတတနောက်ကစိတ်ကတတငါဆိုပြီးတော့တစိတ်ထဲသွားမထားနဲ့စိတ်ကိုနှမျိုးခွဲလိုက်တယ်ရှေ့ရစိတ်ကတတနောက်ကစိတ်ကတတရှေ့ရမြင်ပြီးသိတဲ့စိတ်ကလေးကိုနောက်ကစိတ်နဲ့ဩရှေ့ရမြင်ပြီးတော့သိတဲ့စိတ်ကလေးဘယ်များရောက်သွားလဲလို့ကြည့်လိုက်ရင်ရှေ့ရမြင်ပြီးတော့သိတဲ့စိတ်ကလေးရှိသေးလားရှိတော့ပါဘူးပြနောက်ကစိတ်ကရှေ့ရစိတ်ကိုကြည့်ရင်ဘာတွေ့ရရောက်သွားတာမတွေ့ရဘူးဘာလို့တွေ့ရမရှိတော့တာကိုပဲတွေ့ရမယ်။ဘာကိုတွေ့ရမလဲ။မရှိပါဘူး။လိုင်းပုတ်နီးလို့ခေါ်ပါတယ်။ဘာနီးလဲ။လိုင်းပုတ်နီး။လွတ်သွားရင်တော့ထင်ကြံခဲ့လိမ့်မယ်။ခြေရာကိုလိုင်းရမပုတ်မိရင်ခြေရာကြံမလားမကြံဘူးလား။ကြံပါဘူး။အဲ့တော့စိတ်ကိုငြိမ်ငြိမ်လေးနဲ့ရှေ့စိတ်ကိုနောက်စိတ်ကဘာလို့อ่ะ။ကြည့်ပါ။ကြည့်ရင်ဘာတွေ့။ရှိတာ။အတန်လေးတန်ကြားလိုက်ပါတယ်။ကြားပြီးတော့သိတဲ့စိတ်ပေါ်သလားမပေါ်ဘူးလား။အဲ့ဒီဇာတိစိတ်လေးကိုနောက်ထပ်ပေါ်လာတဲ့စိတ်နဲ့ကြည့်လိုက်တော့အဲ့ဒီဇာတိစိတ်လေးဟာဘာသွားတွေ့ရမရှိတော့တာပဲတွေ့ရတစ်ချိန်တည်းနဲ့တော့မရဘူးခြေရတရားထင်တိုင်းလိုင်းတစ်ချက်ပုတ်အချိန်များစွာပုတ်ရင်ဘာတွေပဲတွေ့ရမရှိတော့တာကိုပဲတွေ့ရအဲမရှိတော့တာကိုတွေ့ရင်မိမိတို့ဟာအဲ့ဒါအနိစ္စမြင်ပြီလို့မှတ်ပါဘာမြင်တာလဲအနိစ္စမြင်တာဖြစ်ပျက်ကိုမြင်တယ်လို့လည်းပြောလို့ရတယ်ဘာလို့မြင်တာလဲခါတိုင်းတော့ဖြစ်ပြမြင်တယ်ဖြစ်ပြမြင်တယ်နဲ့ဘလို့မြင်ကြတယ်လဲတော့မပြောတတ်ဘူးတကယ်ဖြစ်ပြမြင်တယ်ဆိုတာအဲ့ဒါကိုပြောတာဖြစ်ပြမြင်တယ်ဆိုတာပါဇက်ကတော့ဖြစ်ပြမြင်တယ်ပြောပေမဲ့သဘောအားဖြင့်ဘာလို့မြင်တာမရှိတော့တာကိုမြင်တာကဲအဲ့တော့မရှိတော့တာကိုမြင်တော့ဒီနေရာမှာထည့်ကြည့်စမ်းပါမရှိတော့တဲ့အရာကြီးအတွက်မိမိတို့ကစိတ်ဆိုးစရာရောရှိပါမလားသဘောကျစရာရောရှိပါဒီလိုပြက်စီးသွားတဲ့မရှိတော့တဲ့အရာကြီးနဲ့ကင်ပြီးကြွားလို့ရပါမလဲ မရဘူးအဲ့ဒီအနှိမ့်စဆိုတဲ့
ဖြစ်ပျက်ကိုမြင်တဲ့တစ်ချက်ဟာအဲ့ဒီအတိညာဟာအကုန်ကိစ္စပြီးပါတယ်ဖြစ်ပျက်ကိုမြင်တဲ့အတိညာဟာအကုန်ကိစ္စပြီးတယ်အဲ့လိုဖြစ်ပျက်ကိုမြင်တဲ့အတွက်မရှိတော့တာကြီးမြင်တဲ့အတွက်အကောင်းရယ်လို့သတ်မှတ်လို့ရသေးလားဘာမှအကောင်းမှမဟုတ်တော့ပဲမရှိတော့တဲ့ဟာကြီးကောင်းတယ်ဆိုရင်ယူလို့တာပြောတာနေမှာပေါ့ရှိမရှိတော့တဲ့အရာကြီးကိုင်းပြီးကောင်းလိုက်တာကောင်းလိုက်တာလို့ပြောလို့ရလားမရဘူးတော်တော်လည်းပဲမိမိတို့အဲ့ဒါမသိတော့မရှိတော့တဲ့အရာကြီးအရှိလုပ်ပြီးတော့ဘာလုပ်လဲပြောနေကြမရှိတော့တဲ့အရာကြီးအရှိလုပ်ပြီးတော့စိတ်တွေဆိုးနေကြမရှိတော့တဲ့အရာကြီးအရှိလုပ်ပြီးကြွားနေကြအပြက်ကြီးနဲ့ကြွားတယ်ဆိုတဲ့သဘောပဲအပြက်ကြီးနဲ့ကောင်းလုပ်ထားတဲ့သဘောပဲအဲ့တော့ဘုရားကပြောပါတယ်ပုရုဇနောဥမ္မတကောပုရုဇင်တွေဟာတော်တော်ယူတာတဲ့မရှိတဲ့အရာနဲ့ပဲသူတို့ဘာဖြစ်လဲခြာလဘက်လဲနေကြမရှိတာကိုအရှိလုပ်ပြီးဆွဲဆန်းလိုက်တာကဥပါဒံတရားပါတရားလေဥပါဒတရားဆွဲပြီးယူထားတာခုနလှိုင်းမပုတ်မိလို့ပေါ်လာတဲ့အရာကိုတတိထားပြီးတော့မဖမ်းရှေးရစိတ်လေးပေါ်လာတော့တတိမထားမိတော့ရှေးရစိတ်ကလေးဟာစိတ်ထဲမှာဘာလေးပဲတည်တယ်ကောင်းတယ်ဆိုပြီးဆွဲပြီးကြံခဲ့အဲ့တော့နောက်ဝစိတ်နဲ့ရှေးရစိတ်ကိုတကယ်လို့များတတိထားပြီးကြည့်မိမယ်ဆိုရင်ဘာကိုတွေ့ရမလဲမရှိတော့တာကိုပဲတွေ့ရမရှိတော့တာကိုတွေ့ရလို့တော့ဘာသွားဆွဲမလဲဘာမှမစွဲဘူးလှုပ်ကြည့်ပါစားတဲ့နေရာလည်းပဲစားစိတ်ပေါ်မလားမပေါ်ဘူးလားပေါ်တယ်သွားတဲ့နေရာကိုသွားစိတ်ပေါ်မလားမပေါ်ဘူးလားကြည့်တဲ့နေရာလည်းကြည့်တဲ့စိတ်ပေါ်မယ်ကြားတဲ့နေရာလည်းကြားတဲ့စိတ်ပေါ်မယ်ဘယ်နေရာမှာလှုပ်ရမလဲဆိုတာလည်းသတ်မှတ်ချက်မရှိပါဘူးဘလို့ပုံစံနဲ့လှုပ်ရမလဲဆိုတာလည်းသတ်မှတ်ချက်မရှိပါဘူးမိမိတို့သတိဝိရိယတွေကောင်းပြီစိတ်တွေငြိမ်ပြီဆိုရင်တော့အချိန်မရွေးကြည့်လို့ရမလားမရဘူးရတယ်ဒါပေမဲ့မနေ့ကတုန်းကပြောခဲ့တယ်အချိန်နေနေရာတွေလဲလိုတာတော့လိုပါတယ်တဲ့။ဘာဖြစ်လို့လိုလဲဆိုတော့ကိုယ်စိတ်ကမနိုင်သေးလို့စိတ်ကမနိုင်သေးတဲ့အခါကျတော့စူးစူးညံ့ညံ့လူတော့သူတော့တဲ့သွားရင်ကိုယ်စိတ်ကိုကိုပြန်ကြည့်လို့မိပါတော့မလားမမိတော့ဘူးအဲ့ထဲမှာပဲယောပြီးတော့မျောသွားလိမ့်မယ်ယောပြီးဘာဖြစ်သွားလဲမျောသွားမှာကိုယ်စိတ်ကိုဘာဖြစ်လို့ဖြစ်မှမသိတော့အဲ့ဒါဦးဇင်းတို့ဒီအလှဒါနတွေပြုလုပ်ပြီးတော့အမြဝေတဲ့ဟာလေးနဲ့ကြည့်ရင်တစုံတယောက်ကလူဒါနပြုလုပ်ပြီးအမြဝေတဲ့အခါကျန်တဲ့ပုဂ္ဂိုလ်ကအာအာရကျေနပ်ဆိုတာနဲ့သဘောကျပြီးတော့ဗာပြောလဲဓာတုခေါ်ဓာတုဓာတုကောင်းတယ်ကောင်းတယ်လို့ကျေနပ်ကြအဲ့ဒါပြမစိုးတရားထဲမှာကြည့်ရင်မုဒိတာလို့ခေါ်ပါတယ်မုဒိတာဝမ်းမြောက်တာသူတစ်ပါးကအကောင်းလှုပ်တာကိုကိုကအာဒီပုဂ္ဂိုလ်တွေလုံနိုင်ပါပြီတဲ့လုံနိုင်ပါပြီတဲ့ဆိုပြီးတော့ဝမ်းမြောက်တာဗာတရားလဲမုဒိတာတရားမြမလူပြောတော့အမြပေးဝေတယ်တဲ့။ဘာလို့တာလဲ။အမြပေးဝေ။အမြပေးဝေတော့ကိုကမျက်စိနဲ့လည်းမြင်တယ်နားနဲ့လည်းကြားတယ်။ကြားတော့ဘာလို့လိုက်လဲ။ဓာတုခေါ်လိုက်တယ်။ဓာတုခေါ်လိုက်တော့သူစိတ်ချမ်းသာတယ်လို့ကိုလည်းစိတ်မချမ်းသာဘူးလား။ချမ်းသာပါဘူး။အမြရသွားပြီ။ဘာပြောချင်တာလဲဆိုတော့မိမိတို့ဟာအဲ့ဒါလို့ကောင်းတဲ့နေရာမှာဓာတုခေါ်တာတော့တုံတန်ယုံကြုံခဲပါတယ်။အထူးတရားလုံးပြီးတော့အမြတမ်းဝေတော့မှသာဓုခေါ်ရတာမကောင်းတဲ့နေရာမှာသာဓုခေါ်တာကတော့တော်တော်များတယ်ဆိုတာပြောခြင်းတော့ခုနကတော့သွားပြီးလူတန်သူတန်စူတန်ဒီနဲ့ကြားတော့ကြည့်တဲ့အခါမှာဟိုကကခုံနေတယ်ကိုကသဘောကျဘာလုပ်တာလဲသာဓုခေါ်တာဟိုကမျှပေးတယ်မဟုတ်လားခုံပေါက်ပြီးတော့ဟိုကယူနံပြီးမျှပေးကိုကလည်းယူပါတယ်တဲ့အိမ်မကြသေးဘူးအချောက်တွေပွဲဆိုတာကြားလိုက်တယ်တွေးတော့မတွေးလိုက်အောင်အဲ့ဒီမှာလည်းပဲဒီကလူတွေသွားပြီးတော့သာဓုခေါ်သလားမခေါ်ဘူးလားခေါ်ပါဘူးခင်ဗျဒီထဲကသူတွေပြောတာမဟုတ်ဘူးဒီနိုင်ငံသူတွေသွားပြီးသာဓုခေါ်သလားမခေါ်ဘူးလားခေါ်တယ်နော်ဟောအဲ့တော့တခါတည်းကဲဆိုကြပါစို့လမ်းသွားတယ်ခွေးဟောင်းတန်ကြစိတ်ထဲကဖြတ်ခနဲဆိုမကြင်နဲ့ဘူးအဲ့ဒါဘာလုပ်လိုက်တာလဲသာဓုခေါ်လိုက်တာကိုယ်စိတ်ကိုဘာခွေးဟောင်းတန်ဆွဲဝါလားမဆွဲဝါဘူးလားဟိုကအဲ့ဒါဟိုကမျှပေးလိုက်တာကိုကမရှုတတ်တဲ့အခါကျတော့သူ့ဟာကိုကိုကယူပြီးတော့ကိုယ်စိတ်ကအဲ့ဒီအတန်ရဲ့ဆွဲဆောင်မှုနောက်ပါဝါလားမပါဝါဘူးလားတဘောပြောချင်တာပါအဲ့တော့ဒီမှာကိုမိမိတို့ဟာအခုဓာတုခေါ်တဲ့ပုံစံနဲ့ကိုယ်စိတ်တွေအစွဲခံနေရတာတခါမှမငြိမ်ဘူးကိုယ်စိတ်ကိုဘာဖြစ်နေလို့ဖြစ်မှန်းတော့မသိဘူးဟိုယာရုအာနာဆွဲလိုက်ပစ္စည်းဥစ္စာဆွဲလိုက်ဘေးကပုဂ္ဂိုလ်တ attva ဆွဲလိုက်နေစိတ်တွေကတခါမှငြိမ်ရဲ့လားမငြိမ်ဘူးပူလောင်လှုပ်ရှားပြီးတော့အဲ့လိုဖြစ်နေကြဘာဖြစ်လို့အဲ့ဒီလူများဖြစ်နေကြလဲဆိုတော့ရှုမှမရှုမိပဲကိုယ်စိတ်ကိုအဲရှေ့ရစိတ်ကလေးပေါ်လာတာလေးမရှိတော့ပါဘူးလို့မရှုမိလိုက်လို့ဘာဖြစ်လို့အဲ့လိုဖြစ်တာလဲမရှုမိလိုက်
ရှေ့ရဖြစ်တဲ့စိတ်ကလေးနောက်ကဩမရှိတော့ပါလားဆိုတာကိုမရှုမိလိုက်တော့စိတ်တွေဟာဆွဲဆောင်တိုင်းပါဝါလားမပါဝါဘူးလားပါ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 ဒါမှတနေ့တည့်ရက်တော့မဟုတ်ဘူးတခါလေကြတော့စိတ်ကအကြာကြီးဆွဲနေတယ်တကယ်တော့အဲ့ဒီအဆွဲဆိုတာတည်တည်ချာချာကြည့်ရင်ကြာသည့်ပြောက်နံသည့်ပြောက်စားသည့်ပြောက်ပဲအဲ့ဒါကိုကမပြောက်နိုင်တာခုနကဟိုကမြပေးတဲ့အပေါ်မှာမိမိတို့စိတ်ကိုဆွဲဆောင်လိုက်တဲ့အပေါ်မှာဘာဖြစ်သွားလို့လဲမြပြီးယူလိုက်လို့မြပြီးယူတော့စိတ်ကပါသွားရောအဲ့တော့ကိုနဲ့မဆိုင်ဘူးဆိုတာလည်းမသိစိတ်တရားအဲ့လိုနဲ့ရောပါသွားတယ်မရှုလဲမရှုလိုက်မိတော့စိတ်ကအမြင်မပြတ်နိုင်တော့တကယ်တော့စိတ်ဟာဖြစ်ပြီးပြက်တာပါဖြစ်ပြီးပြက်တာကိုကိုယ်စိတ်ကဒီလိုရှုခွင်ရှုွက်တွေမနိုင်သေးခင်အခါမှာဟိုဒီဒီတွေသွားရင်အမြရမလားမရဘူးလားအဲအဲ့ဒါလေးပြောချင်တော့အဲ့တော့စိတ်မနိုင်သေးခင်တော့အဲ့လိုတည်းသွားမတိုးနဲ့အချိန်ချင်းခါကဘာလုပ်မလဲသာဓုခေါ်မိလိမ့်မယ်ဖြစ်ပြက်တော့ရှုမိပါမလားမရှုမိဘူးသွားကြည့်ဟွာကြီးကြည့်ပြီးဟာကောင်းလိုက်တာနော်တင်မောကြီးကြည့်ပြီးဟာလာလိုက်တာအခုဦးစင်းတို့လိုက်ပြကြည့်တယ်ဟာတင်မောကြီးကြည့်ပဲဆိုပြီးတော့နော်ဟာတရားကြီးကြည့်ပဲဆိုပြီးဘာလုပ်တာလဲမန္တကယ်ကဖြစ်ပြက်ရှုပါမှာဟုတ်လားအဲ့တော့ဖြစ်ပြက်ဆိုတာနေရာတကာတိုင်းရှုလို့ရလားမရလဲအဲစိတ်မနိုင်ရင်မရဘူးစိတ်မနိုင်ရင်ရပါမလားစိတ်နိုင်ရင်တော့ရတယ်ကဲသမင်းနေဟင်းနေစားပြီဆိုကြပါလို့သမင်းနေဟင်းနေစားရင်သမင်းနေဟင်းနေကောင်းလိုက်တာဆိုရင်သမင်းဟင်းကကိုယ်စိတ်ကိုဆွဲသွားလားမဆွဲသွားဘူးလဲဆွဲသွားပါဘူးမန္တကယ်ကတော့သမင်းဟင်းကမြင်သည့်ပြောက်အနံ့ရရင်လည်းပဲအနံ့နံတိပြီးပြောက်တကယ်သေးချာကြည့်ရင်ဘာစိတ်ပေါ်ပေါ်ဘာတွေ့ရမရှိတော့တာတွေ့ရအခုတော့မိမိတို့ကမရှိတော့တာမတွေ့ပဲနဲ့ဘာပဲဖြစ်နေရှိတယ်ကြီးပဲရှိုံနဲ့မကဘူးစွဲထားလိုက်တည်တယ်ဟိုကနေစိတ်ကနေစိတ်ကိုစွဲသွားတာအရာတွေကကဲအဲ့တော့အဲ့ဒါတွေကိုဆင်ခြင်သုံးသပ်ပြီးတော့ရှုမြင်မယ်ဆိုရင်မိမိတို့တရားရမလားမရဘူးလားရပါပါဘုရားတကယ်ရှိနေတဲ့ဖြစ်ပျက်ကိုတွေ့မလားမတွေ့ဘူးလားတွေ့ပါပါဘုရားဖြစ်ပျက်ကိုတွေ့တော့မှအဲ့ဒီဖြစ်ပျက်ကိုမြင်ပြီးတော့အာဖြစ်ပျက်ပဲရှိတာဘာမှအတိတ်ပဲမရှိတာဘူးဆိုပြီးဖြစ်ပျက်တွေကိုညှင်းဝေပြီးတော့အဲ့ဒီဖြစ်ပျက်ကိုကြော်လိုက်တော့မှမဖြစ်မပျက်ရာငြိမ်းအေးတဲ့နိဗ္ဗာန်ကိုအာယုံနဲ့သိနိုင်လိမ့်မယ်အဲ့ဒါလို့ဘဝမှာအာယုံနဲ့သိပြီးဒီနောက်မှာစိတ်နဲ့အာယုံပြုလို့သိပြီးဒီနောက်မှာအဲ့ဒါတွေအကျင့်သားရလို့များလာပြီဆိုရင်ဖြစ်ပျက်ဆိုတဲ့သင်္ခါရလောကယုံနံခန္ဓာတွေကိုစွန့်ပြီးတော့ပရိနိဗ္ဗာန်ဆိုတဲ့ဒီဘဝအဆုံးသတ်တာနဲ့တပြိုင်နဲ့ငြိမ်းအေးမှုရတဲ့မိမိတို့ဘုရားယဟန္တာတွေရသွားတဲ့နိဗ္ဗာန်ကိုမိမိတို့ရောက်သွားမှာပါရောက်သွားမယ်ဆိုတော့ပုဂ္ဂိုလ်တ attva အနေနဲ့ရောက်တာမဟုတ်ပါဘူးဘာအနေနဲ့ရောက်တာလဲသဘောတရားအနေနဲ့ရောက်သွားတာတဘာဝကြီးတစ်ခုအနေနဲ့ဖြစ်ပေါ်သွားတာအဲ့ဒီတဘာဝကြီးဟာဒါမိမိတို့လိုတော်ရှိမလိုတော်ရှိပေါ့တိထားလိုက်ပါတိထားလိုက်တယ်ဒီဘက်ကမိမိတို့ဘဝခန္ဓာတွေကိုကြောက်ရွံ့လို့အာဒီဘက်ကနေလွတ်အောင်ယုံညင်ပါပြီဆိုရင်ဟိုဘက်မှာရှိနေတယ်ဆိုတာဘယ်လိုနည်းနဲ့ယုံရမလဲဆိုရင်ဒီဘက်ကပထမဦးဆုံးနိဗ္ဗာန်ကိုမြင်ထားတဲ့နည်းနဲ့နိဗ္ဗာန်ကိုမမြင်တော့ပရိနိဗ္ဗာန်ဆိုတဲ့အငြိမ်းတက်ဖက်ဝင်နိုင်မှာမလားမဝင်နိုင်ဘူးပထမဦးဆုံးတော့ယုံနံခန္ဓာနဲ့အရင်တည်ပြီးနိဗ္ဗာန်ဓာတ်ဆိုတဲ့အငြိမ်းတက်အေးဓာတ်ကိုမြင်အောင်ကြည့်ရမယ်မြင်ပြီးဒီနောက်မှာတော့ဘဝဇတ်သိမ့်လို့ဘဝချုပ်ငြိမ်းလို့ရုပ်သိမ်းချင်းပြီဆိုတာနဲ့တပြိုင်တည်းတရားမှကြောက်လာပါတယ်တရားမှကြောက်တဲ့အတွက်နောင်မဖြစ်ချင်တော့ပါဘူးအဲ့ဒါလို့သာတန်ဝေကားတွေကကြောက်ရွံ့ထိတ်လန့်လာခဲ့ရင်အခုပြောခဲ့တဲ့နိဗ္ဗာန်ကိုမြင်အောင်ကြည့်ပြီးတော့နောက်ဆုံးမှပြိနိဗ္ဗာန်ဓာတ်ကိုကူးသွားနိုင်ပါတယ်အဲဒီတော့ဒီနိဗ္ဗာန်ဆိုတဲ့ငြိမ်းမှုကိုမြင်ထားတဲ့ပုဂ္ဂိုလ်များဒီအခုဘဝမှာလည်းပဲရှိရှိသမျှသောအပူတွေအလုံးရင်ထဲမှာပူလာပြီဆိုရင်အဲ့ဒီသဘာဝနားလည်တော့အပြင်အေးချမ်းအောင်နေနိုင်ပါလိမ့်မယ်နားမလည်တဲ့ပုဂ္ဂိုလ်ကအေးအောင်နေနိုင်မှာမလားမနေနိုင်ဘူးဒီတော့နိဗ္ဗာန်ကိုမြင်ဖို့အတွက်ဘာမြင်ရမလဲဖြစ်ပျက်ကိုမြင်ရဖြစ်ပျက်မြင်ဖို့အတွက်ဘာနီးသုံးမလဲလိုင်းပုတ်တဲ့နီးသုံးရမယ်တစ်ချက်တိုင်းတစ်ချက်လာတစ်ချက်ရှင်းမယ်မရှင်းလိုက်မိလို့ကြော်သွားရင်ပတ်ဝန်းကျင်ကဆွဲဆောင်သွားရင်မျှဝေတာတွေသာဓုခေါ်လိုက်မိရင်ဖြစ်ပျက်မြင်ပါတော့မလားမမြင်တော့ရင်တင်ကြံခဲ့လိမ့်မယ်တင်ကြံခဲ့ရင်တော့ဖြစ်ပျက်ပျောက်ပြီးတော့ဖြစ်ပြက်ပျောက်သွားတဲ့အတွက်ဖြစ်ပြက်မှပျောက်ရင်နိဗ္ဗာန်ကရောက်ပါတော့မလားမရောက်တော့ဘူးမိမိတို့တရားလုံးလုံးတဲ့တရားထုတ်တဲ့တရားတွေလေ့လာတယ်ဆိုတာဒါအတိဖို့ရေလောက်ကြတာပါဒါအတိပြီးတော့မိမိတို့ယင်တဲ့ကဩနိဗ္ဗာန်ကိုမြင်သွားတဲ့ပုဂ္ဂိုလ်များလောဘအပူအေးတာလည်းတည်တယ်ဒေါသအပူအေးတာလည်းတည်တယ်
အဋ္ဌညာတုံးတဲ့အတွက်ဇဝေဇဝါနဲ့ဟိုပြည်ဒီလွားတဲ့အပူတွေငြိမ်းွားတာလည်းသိတယ်။ထောင်လွှားမှုမာနတွေငြိမ်းွားတာလည်းသိတယ်။အိဒါဆိုတဲ့သူတစ်ပါးပေါ်မှာမနာလိုမုန်းထားမှုတွေငြိမ်းွားတာကိုလည်းနားလည်တယ်။မစ္စရိယဆိုတဲ့ကိုယ်ဟာလေးတွေသိမ့်ပြီးတော့မပေးရမကန်းရနဲ့တပွေ့ပွေ့တပိုက်ပိုက်နဲ့ပူလောင်နေတာကိုလည်းပဲသိပါတယ်။ဘာမြင်မှသိတာလဲ။နိဗ္ဗာန်မြင်မှအေးမြင်မှဘာကိုသိလဲ။အပူကိုသိတာ။အပူစွန့်တော့မှဘာမြင်လဲ။အေးမြင်တာအဲ့တော့အပူအေးကဆန့်ကျင်ပဲအဲ့ဒါမြင်ဖို့အတွက်ဘာလုပ်ကြတာတရားအားထုတ်ကြတာအဲ့ဒါမမြင်ဘဲနဲ့ရတော့အားမထုတ်ပါနဲ့အလုံရှုပ်တာပဲဖတ်တင်ပဲနော်အလုံရှုပ်တာပဲဖတ်တင်ပဲအဲ့တော့အဲ့ဒါမြင်ဖို့အတွက်အားထုတ်တယ်ဆိုရင်တော့ကြိုက်တဲ့နေရာသွားလောက်ရမလားမလောက်ရဘူးလားလောက်ရမှာဘာဖြစ်လို့လဲတဒါမိမိတို့အတွက်ပါပဲဘုမအပူတွေရှိလာရင်အဲ့ဒီအပူတွေရဲ့ထွက်ပေါက်ကိုသိမြင်ဖို့အတွက်လောလောဆယ်မှာစိတ်မနိုင်စေရင်ငြိမ်သက်တိတ်ဆိတ်တဲ့နေရာတွေရွေးဤစနစ်တွေမပိုင်သေးရင်အဲ့ဒီနေရာမှာဤစနစ်တွေမေးရပြီလေဆိုရင်တော့အဲ့မှာမြင်အောင်သာကြည့်ခဲ့ရအောင်သာလှုပ်ခဲ့ရပြီဒီဆိုဒီနောက်မှာတော့ဘဲသွားသွားထူးသေးလားမထူးပါဘူးဘဲသွားသွားလူတော်တဲ့သွားသွားဆိုင်းဆံပုံစံတွေဘလောက်ဆူဆူအိတ်ချင်လာတဲ့ပုံကောပမာကြီးလိမ့်ထူတာတော့အတန်မကြားသလိုပဲအိတ်ချင်လာတဲ့သူတွေဆိုင်ဝိုင်းခလေကောင်မှာကလေးလေးတွေအိတ်ပြောနေတာတွေ့လားတွေ့တယ်ပွဲကင်းတဲ့ကလေးလေးတွေသူတို့အိတ်ချင်လာဟိုကပမကြီးကတတိညီနဲ့ဘေးနာထုနေသူတို့ကတော့အိတ်နေတာပဲအဲ့ဒါသိရလားမသိဘူးအဲ့ဒီလိုပဲစိတ်နိုင်သွားပြီးတော့ဖြစ်ပြက်မြင်ပြီးတော့နိဗ္ဗာန်မြင်ထားတဲ့ပုဂ္ဂိုလ်များခုနဆိုင်ဝိုင်းကြီးခလေကောင်တို့ကတတိညီနဲ့ထုလည်းပဲသူတို့အမြပေးဝေလို့ရသေးလားမရတော့သူတို့သာဓုမခေါ်တော့လူကတော့ရောက်နေတယ်စိတ်ကတော့အဲ့ဒီမှာမရှိပါဘူးအဲဒီတော့ကဲအဲ့ဒါဒါအဲ့ဒါကြီးကဝေလုံအကြီးတယ်ကိုခန္ဓာကိုယ်ကနာကျင်မှုကြိုက်ခဲမှုယောဂဝေနာကြောင့်ဒေါသထွက်တော့အာမခံနိုင်ပါဘူးကွာဆိုတဲ့ဒေါသဟာအပူလားအေးလားအပူပါဗျာနိဗ္ဗာန်မြင်ထားတဲ့ပုဂ္ဂိုလ်များအတွက်ကတော့အဲ့ဒီဒေါသအပူလည်းမရှိတော့ပါဘူးတကယ်လို့ဒေါသဖြစ်လာရင်လည်းပဲနိဗ္ဗာန်ကိုထိုးပြီးအာယုံပြုအေးဓာတ်စီရောက်သွားတော့ဒီအပူဟာပျောက်မလားမပျောက်ဘူးလားပျောက်ပါတယ်ဗျာကိုယ်သာနာ၍စိတ်မနာဘူးဆိုတာအဲ့ဒီလိုပုဂ္ဂိုလ်မျိုးခန္ဓာကိုယ်ကတော့မနေ့ကပြောခဲ့သလိုပဲကြက်ဥဘဲဥလောက်တော့မာတာမဟုတ်ပါဘူးအနာတော့ဖြစ်မှာပဲအခုအေးလာရင်လည်းတမျိုးဖြစ်ပူလာရင်လည်းတမျိုးဖြစ်ပြီခန္ဓာရည်ရှိလားရှိပါဘူးမရှိဘူးခန္ဓာရည်မရှိဘူးအနာတော့ကြုံမလားမကြုံဘူးလားကြုံပါပါခန္ဓာရည်မရှိတဲ့ခန္ဓာကိုယ်ကြီးရထားတာထီလာရင်တော့နာကြမှာကြီးပဲအဲနာပေမဲ့အဲ့ဒါကိုခန္ဓာရည်ရှိဖို့ခန္ဓာကိုယ်ကနာတာဘာတိရစိတ်ကတိတာနာတယ်လို့မှတ်တာလဲဘယ်ကမှတ်စိတ်ကမှတ်တာခန္ဓာကိုယ်ကနာပေမဲ့စိတ်ကနာမှန်းတိပေမဲ့နော်အဲ့ဒါကိုဒေါသမထွက်ဘူးဆိုရင်အဲ့ဒီပုံကမနာတာနဲ့အတူတူပဲဒီကနာတာကတော့သိပါလိမ့်မယ်နာတာကိုမသိရင်တော့ထုံသေးထိုးထားတာတို့မေ့စေမိနေတာတို့ပဲရှိမယ်စိတ်ကနာပဲခန္ဓာကိုယ်ကနာပေမဲ့စိတ်ကမနာဘူးဆိုတာစိတ်ကဒေါသမထွက်တာကိုပြောတာမခံနိုင်ပါဘူးဆိုတာကိုမခံနိုင်ဘူးဆိုတာမရှိဘူးဆိုတာကိုပြောတာကဲဒီတော့အဲ့ဒါလို့ဆိုရင်ခန္ဓာကိုယ်ကနာပေမဲ့စိတ်ကခန္ဓာရည်ရှိရှိနဲ့အေးအေးချမ်းချမ်းနေနိုင်ရင်စိတ်ချမ်းသာမလားမချမ်းသာဘူးချမ်းသာတယ်ကဲအဲ့တော့ဒါဟာတရားလှုပ်လှုပ်ထားမှသိမှာဘယ်နည်းသုံးရမလဲလိုင်းပုတ်တဲ့နည်းကိုသုံးရအဲ့ဒါလို့လိုင်းပုတ်တဲ့နည်းသုံးတာတော့ဟုတ်ပါပြီဒါကတော့ပေါ်လာတဲ့စိတ်တွေကိုကြည့်တာပေါ်လာတဲ့စိတ်ကိုကြည့်တာဟုတ်ပြီအကယ်၍များအခြားနည်းရောမရှိသေးမရှိတော့ဘူးလားအခြားနည်းလည်းရှိပါတယ်အခြားနည်းကြတော့ဘယ်လိုပြုလုပ်တဲ့နည်းလဲမနေ့ကတော့ဖြစ်ပြရမယ်ဝို့ဘာဝို့လဲကိလေသာဝို့ဝို့ကပေါင်းနေတာကဘယ်နှမျိုးပေါင်းနေကိလေသာဝို့ကမ္မဝို့ဝိပါကဝို့ဆိုပြီးတော့၃မျိုးပေါင်းနေတယ်မိမိတို့ဒုက္ခရောက်နေခြင်းဟာဒုက္ခရောက်ဖို့ရန်အတွက်ဘယ်သူကပန့်ပိုးနေလဲဆိုတော့ကိလေသာဝို့ကပန့်ပိုးတာကိလေသာဝို့ကပန့်ပိုးတာဆိုတော့ဒီကိလေသာဝို့ဆိုတဲ့အပူဓာတ်ကိုဖြစ်ပြရလောဘအပူဒေါသအပူမောဟအပူဒီတော့ဒီဟာကိုဖြစ်ဖို့အတွက်ကြတော့လဲဥပမာလေးနဲ့လောကဥပမာလေးနဲ့ကြည်ပြီးတော့သူကလည်းကြတော့ဘယ်လိုများရှင်းရမလဲသူကလည်းဘယ်လိုရှင်းရမလဲဆိုတော့ခုနစိတ်တုံးကတော့ရှေးစိတ်ပေါ်တာကိုဘာနဲ့ကြည်ခိုင်လဲနောက်စိတ်နဲ့ကြည်ခိုင်လဲသူကလည်းကြတော့ဥပမာလေးတစ်ခုနဲ့ကြည်ပေါ့ဥပမာနဲ့တစ်ခုကြည်တဲ့အခါမှာဦးဇင်းတို့ငယ်ငယ်တုန်းကကလေးငယ်တွေနော်ကလေးလေးတွေရှိပါတယ်ကလေးတွေကဘာတုံးလဲဆိုတော့ဟိုဒီဒီကပုံနည်းခိုင်းလေးတွေဖြတ်ပြီးတရေကွင်းလေးတွေနဲ့ပတ်နော်နောက်တခါကလေးမဆက်ကူလေးတွေတရေပြားလေးတွေကပ်ပြီးတော့ခဲလုံးလေးတွေထည့်ပြီး
လောက်လေးခွာဆိုပြီးတော့ပြစ်ကြတော့ငယ်လေးတွေပြစ်ဟိုပြစ်ဒီပြစ်နဲ့နည်းနည်းကြီးတဲ့သူကလည်းပဲသူ့ဟာသူ့ပေါ့လေအဲ့ဒီလိုကျွဲကျိုလေးတွေတစ်သားလေးတွေခွာလောက်ပြီးတော့လောက်လေးခွာဆိုတာအားလုံးသိပါတယ်အဲ့တော့အဲ့လောက်လေးခွာဆိုတာလောက်စလုံးနဲ့လေးခွာအဲ့ဒါလေးကိုလူတယောက်ကကင်ပြီးပြစ်လိုက်လို့တယောက်ကထိသွားတယ်ဆိုကြပါစို့ထိခံတဲ့ပုံကနာသလားမနာဘူးလားနာပါဘူးနာတယ်ဒီတော့အဲ့ဒါလိုထိခိုက်နစ်နာမှုဖြစ်ပေါ်လာတဲ့ကိစ္စမှာပါဝင်ပတ်သက်နေတာသုံးခုတွေ့နေရပြစ်တဲ့သူရဲ့လေးခွားနဲ့လောက်စလုံးရဲ့အထိခံရတဲ့သူရဲ့ဘယ်နှခုတွေ့သုံးခုအဲ့ဒီသုံးခုတွေ့အဲ့ဒီသုံးခုတွေ့တော့ဒီနေရာမှာဒီလေးခွားနဲ့လောက်စလုံးအထိခံရတာဘသူကလောက်တာလဲဆိုတော့ပြစ်တဲ့သူကလောက်တာပြစ်တဲ့သူကလေးခွားနဲ့လောက်စလုံးဂိုင်းပြီးပြစ်လိုက်တော့ထိခံရတဲ့လူကထိရောအကယ်၍များဒီကိစ္စမဖြစ်ပေါ်စေခြင်းဘူးဆိုရင်ဘယ်ဟာကိုရှင်းရမလဲပြစ်တဲ့သူကိုရှင်းရပြစ်တဲ့သူမရှိရင်လေးကွာလောက်စလုံးရှိပေမဲ့ထိမှန်ခံရပါမလားမခံရဘူးလေးကွာလောက်စလုံးကကြောက်เสียရမဟုတ်ဘူးဘာကြောက်เสียရလဲပြစ်တဲ့သူကကြောက်เสียရဖြစ်ပြစ်တဲ့သူကကြောက်เสียရဖြစ်နေတယ်ဆိုတော့ဝတ်သုံးမအနေနဲ့ကြည့်ပြစ်တဲ့သူကကိလေသာဝလေးခွားနဲ့လောက်စလုံးကသူ့လုံးချက်ကံထိမှန်တာကဝိပါကထိခိုက်နေတာခံရတာကဝိပါကဒါကြောင့်မလို့သစ္စာအနေနဲ့ဖွဲ့တော့ဝိပါကဝကဘာသစ္စာဖြစ်ဒုက္ခသစ္စာအမှန်ခံရတာသူကအနာခံရတဲ့ပုံပေါ်လှုပ်လိုက်တာဘယ်သူလှုပ်လိုက်တာလဲအဲနာကျင်မှုကိုဖြစ်ပေါ်စေတာကကမ္မဝကဖြစ်ပေါ်စေအဲ့ဒီကမ္မဝကိုဘယ်သူကဦးစီးထားလဲကိလေသာဝဘယ်သူကဖန်တီးလဲကိလေသာဝကဖန်တီးရဒီတော့အဲ့လိုပြည့်သူနဲ့လေးခွားနဲ့เนาะအပြစ်ခံသူ၃ဦးမှာပြည့်သူကိုရှင်းလိုက်ရင်လေးခွားကဘလောက်ရှိရှိခံရတဲ့ပုံကိုရှိပါတော့မလားမရှိတော့ခိမှန်ခံရတဲ့ပုံကိုမဖြစ်တော့ဘူးဒါဒီတော့ဒီနေရာမှာကိလေသာဝတ်ဆိုတဲ့ပြည့်သူကိုရှင်းရကိလေသာဝတ်ရှင်းခြင်းတော့မိမိတို့ရဲ့စိတ်ထဲမှာပြန်ကြည့်မိမိတို့ရဲ့စိတ်ထဲမှာကြည့်ဆိုတော့ရှေ့စိတ်လေးပေါ်တာကိုနောက်စိတ်နဲ့မရှိတော့ပါဘူးလို့ကြည့်လို့မရတော့ဘူးကိလေသာဝတ်ဆိုတော့ပြည့်သူကိုမြင်အောင်ကြည့်ရတော့ပြည့်သူကိုမြင်အောင်ကြည့်တော့မိမိတို့စိတ်ထဲမှာဟိုဒီဒီတွေကြည့်တဲ့အခါမျက်ကြည့်ရမြင်သိစိတ်ပေါ်သလားမပေါ်ဘူးလားပေါ်ပါတယ်အာယုံနဲ့အစင်းတိုက်ဆိုင်ရင်အိုးပန်းမွင်လှလှလေးမျက်စိရတွေ့ရင်စိတ်ထဲမှာဖြတ်ခနဲပန်းမွင်မယ်လို့သိတယ်သိတာသာသာစိတ်ထဲကလိုချင်လိုက်တာလှလိုက်တာလို့အဲ့လိုပေါ်မလားမပေါ်ဘူးလားအဲလိုချင်တယ်လှတယ်ဆိုတော့ဒါပါစိတ်ပေါ့လောဘပေါ့လောဘစိတ်ရင်ထဲမှာဖြစ်လာအဲ့လိုလောဘစိတ်ဖြစ်လာရင်ဒီလောဘကြောင့်ပဲလက်ကလှမ်းပြီးတော့ခူးခြင်းခူးမယ်ပါဇက်ကပေးပါပေးပါလို့ပြောခြင်းပြောမယ်စိတ်ထဲကယူလိုက်တာကောင်းပါတယ်လို့တွေးခြင်းတွေးမယ်ဖြစ်လာမလားမဖြစ်လာဘူးလားဒီလိုလောဘကနေတွန်းလိုက်တဲ့အတွက်စေရနာကနော်လောဘကနေဥစည်းပြီးတော့လောဘဥစည်းပြီးတော့စေရနာကနေတွန်းလိုက်တဲ့အတွက်ကာယကံဝစီကံမနောကံဆိုတဲ့ကံဖြစ်လာတော့ပန်းပွင့်ချိုးတာလည်းဖြစ်ခြင်းဖြစ်မယ်ကိုယ်ပံပွင့်ကိုခြံနေရဆိုကိုကကိုချိုးပေါ့သူများခြံနေရဆိုခိုးပေါ့အဲ့လိုတခုခုဖြစ်လာလိမ့်ဖြစ်မလားမဖြစ်ဘူးလားလောဘဥစည်းလာရင်ဖြစ်မှာကြီးပဲအဲ့တော့ဖြစ်လာပြီးဆိုရင်ရှေ့မှာဒုက္ခရောက်မလားမရောက်ဘူးလားရောက်တယ်ကဲအဲ့တော့ဒီလိုဖြစ်တဲ့ဖြစ်ရမှာဘာကိုရှင်းရမလဲတဲ့လောဘကိုရှင်းရမှာလောဘကိုရှင်းရမှာဆိုတော့ပံပွင့်လေးတွေ့တယ်မြင်တယ်သိတယ်လှတယ်စိတ်ထဲမှာလိုချင်တယ်ဆိုတာမလာဘူးလိုချင်တယ်ဆိုတာမလာဘူးဆိုရင်ဘာပါဝရှင်းလဲလောဘကိုရှင်းလိုက်အဲလောဘကိုရှင်းဖို့အတွက်ကြတော့လောဘကိုလောဘမှန်တိမှရှင်းလို့ရမှာလိုချင်မှုကိုလိုချင်မှုမှန်တိတော့မှဘာဖြစ်မလဲရှင်းလို့ရဒီတော့ဗန်းမွေလေးတပွင့်မြင်တိကြည့်တဲ့အခါမှာအိုးကောင်းလိုက်တာလှလိုက်တာအဲ့လိုစိတ်ထဲမှာလိုချင်တယ်လို့ဖြစ်လာရင်အဲ့ဒီလောဘကိုဘာလုပ်ရမလဲမြင်အောင်ကြည့်ရလောဘမှန်တိတော့မှဒီလောဘကိုရှင်းလို့ရလိုချင်မှုကိုလိုချင်မှုရယ်လို့သိလိုက်လို့ရှိရင်အဲ့ဒီလိုချင်မှုဟာပျောက်သွားပါလိမ့်မယ်။မကျေနပ်မှုကိုမကျေနပ်ဘူးလို့သိလိုက်ရင်မကျေနပ်မှုဘာဖြစ်သွားလဲ။ပျောက်သွားလိမ့်မယ်။အဲ့တော့လိုချင်တာကိုလိုချင်မှန်းသိဖို့အတွက်မိမိတို့စိတ်ကိုငြိမ်ငြိမ်နေထားပြီးတော့မြင်တိုင်းကြားတိုင်းစားတိုင်းသွားတိုင်းမှာစိတ်ထဲမှာဘာဖြစ်တယ်လဲဆိုတာဝေဖန်ကြည့်ရတယ်။ကိုယ်စိတ်ထဲမှာဘာဖြစ်တယ်လဲဝေဖန်ကြည့်တော့ဩဒါလေးကစားလို့ကောင်းတယ်ဆိုတော့နောက်တစ်ခါယူခြင်းတယ်ဆိုတဲ့ဟာဘာစိတ်လဲလောဘလောဘကိုမြင်သွားပြီအဲ့ဒီလောဘကို
မြင်ဖို့ပါပထမအဆင့်ပေါ့လောဘကိုမြင်တာနဲ့တပိုင်နဲ့အဲ့ဒီလောဘဟာနေနိုင်သေးလားမနေနိုင်တော့ပါမရှိတော့ဒါကလောက်ကြည့်မှသိမှာအဲ့တော့ဒေါသထွက်လာတယ်မကျေနပ်ဘူးတစုံတရာအတန်ကြားလို့အတန်ကြားတဲ့အခါမှာစိတ်ထရထောင်းနေဆိုတင်းသွားတယ်တင်းသွားတာဘာဖြစ်တာလဲဒေါသဖြစ်တာဒေါသဖြစ်တာကိုဒေါသဖြစ်မှန်းသိရင်အဲ့ဒီဒေါသပြေသွားပါလိမ့်မယ်ပျောက်သွားပါလိမ့်မယ်ဒီတော့အဲ့လိုလောဘဒေါသကိုလောဘဒေါသဖြစ်လို့ဖြစ်မှန်းသိအောင်ကြည့်လိုက်ရင်အဲ့ဒါတရားရှုတာပါပဲတဲ့ဘာလို့တာလဲတရားရှုတာဘယ်ဝုတ်ကိုဖယ်နေတာလဲကိလေသာဝုတ်ကိုဖယ်နေတာသူကြတော့လိုင်းပုတ်တဲ့နီးကိုသုံးတာလားမြင်အောင်ကြည့်တာလားမြင်အောင်ကြည့်တာပါဗျာမရှိတော့ပါဘူးဆိုတာအသာထား तू မရှိတော့တာကိုမရှိတော့တာကိုရောက်ဖို့အတွက်မစူးစမ်းပဲနဲ့ तू ဖြစ်ပေါ်သွားတာကိုသိအောင်စူးစမ်းအဲ့ဒါကြတော့တတိပဌံနီးထဲမှာဓမ္မနုပဒနာလို့ခေါ်တယ်ဘာလို့ခေါ်လဲခုနာတော့ကလိုင်းပုတ်တဲ့နီးသုံးလိုက်တာကရှိရာစိတ်ကလေးနောက်ကစိတ်နဲ့ကြည့်တော့မရှိတော့တာကိုတွေ့တာစိတ်တာနုပဒနာလို့ခေါ်ပါတယ်။ဘာနုပဒနာလဲ?စိတ်တာနုပဒနာပါဗျာ။ဘယ်နည်းနဲ့ရှင်းရှင်းရတယ်တဲ့။ဓမ္မနုပဒနာဟာတိုက်ရိုက်ရောက်ပါတယ်။စိတ်တာနုပဒနာနောက်တစ်ဆင့်ကြမှာရောက်တယ်။မရှိတော့တာကိုသိတဲ့အခါကျတော့မရှိတော့တဲ့အတွက်တွေ့တာဆွဲလန်းမှုပေါ်သေးလား?မပေါ်တော့ပါဘူး။မပေါ်တော့ဘူး။ तू ကနောက်တစ်ဆင့်သွားတယ်။ဓမ္မနုပဒနာကိုတွေ့တဲ့အခါကျတော့လောဘကိုလောဘမှန်သိလို့အာလိုချင်တဲ့စိတ်ဖြစ်ပေါ်ခြင်းပဲအဲ့ဒီလိုချင်တဲ့စိတ်ကလေးကိုတိလိုက်တာနဲ့တပြိုင်နဲ့အဲ့ဒီလိုချင်တဲ့စိတ်ဟာမရှိတော့ဒီတော့လောဘငြိမ်းသွားလားမငြိမ်းသွားဘူးလားသူကတိုက်ရိုက်တိုက်ရိုက်တခါတည်းငြိမ်းတာဓမ္မနုပဒနာဒါရိုက်ရောက်တယ်စိတ်တာနုပဒနာနောက်မှာအဲ့ဒီလိုမရှိတော့ပါဘူးဆိုတဲ့တိပီးသည့်နောက်မှာအော်မရှိတော့တဲ့နောက်မှာလိုချင်မှုလဲမပါတော့ပါလားဆိုပြီးသူကနောက်တစ်ဆင့်ပေါ့ကဲဒီတော့စိတ်ဓာတ်ဥပဒနာရှုပုံနဲ့ဓမ္မနုပဒနာရှုပုံတူသလားမတူဘူးလားမတူဘူးစိတ်ဓာတ်ဥပဒနာကြတော့ရှေ့ရစိတ်ကလေးမရှိတော့တာကိုသိရနောက်စိတ်နဲ့ကြည့်အခုဓမ္မနုပဒနာကြတော့ရှေ့ရစိတ်မရှိတော့တာကိုတွေ့တာလားရှေ့ရလောဘဖြစ်သွားတာကိုလောဘဖြစ်မှန်သိတာလားလောဘဖြစ်မှန်သိလိုက်တာလောဘဖြစ်မှန်သိလိုက်တာနဲ့လောဘတိုက်ရိုက်ပျောက်သွားလားမပျောက်သွားဘူးလားပျောက်သွားတယ်ဒေါသထွက်တဲ့သူတွေဒေါသအဆုံးမတတ်နိုင်ဘူးဆိုတာသူတို့ကိုသူတို့ဒေါသထွက်လို့ထွက်နေမှမသိလို့အဲ့ဒါတိတ်တိမ်မွေးနှူးညံ့တဲ့သဘောတရားတော်တော်လေးကိုတိမ်မွေးနှူးညံ့ပါတယ်နိုင်တဲ့ပုံကောများကြတော့ဒေါသကိုဒေါသအတိုင်းမြင်အောင်ကြည့်ရင်အဲ့ဒီဒေါသမနေတော့ဘူးလောဘကိုလောဘအတိုင်းမြင်အောင်ကြည့်ရင်အဲ့ဒီလောဘမနေတော့ဘူးအဲ့ဒီတော့လောဘဒေါသကိုမြင်အောင်ကြည့်ဖို့ကြတော့တရားကိုမြင်အောင်ကြည့်ဖို့ကြတော့ तू ကနည်းနည်းပိုခက်တယ်ခုနရှေ့ရစိတ်ကလေးမရှိတော့တာကိုသိဖို့အရေးကြတော့သူထဲနဲ့ပိုလွယ်ပါတယ်။ကဲဒီတော့လိုင်းပုတ်တဲ့နီးကိုသုံးချင်သုံးသူ့နီးသုံးလည်းပဲနောက်ဆုံးလောဘဒေါသမောဟငြိမ်းပါပဲ။ဓမ္မနုပဒနာလို့ခေါ်တဲ့ပေါ်လာတဲ့ကိလေသာကိုတေချာကြည့်ပြီးတော့ကိလေသာကိုဖျောက်ပြင်လည်းပဲဒါနောက်ဆုံးငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုတွေ့ရတာပဲ။ဒီတော့နီးစနစ်တွေဆိုတာအဲ့လိုရှိပါတယ်။ကဲဒီနီးတွေကိုအခုပြောခဲ့တဲ့ဥပမာအတိုင်းပဲကလေးချင်းကြည့်ရမိမိတို့ဒါတရားရှုမှတ်တဲ့ပုံကိုယ်တွေဖြစ်လိမ့်ဒီတော့လူတွေဆိုတာလောကသဘာဝကြီးဖြစ်နေတော့လောကသဘာဝအားလျော်စွာပဲကိုယ်အသိဉာဏ်ကိုစဉ်းစားတွေ့တော့ဆင်ခြင်ပြီးတော့တရားတွေပေါ်အောင်လေ့ကျင့်ရမိမိတို့မှာလူတိုင်းလူတိုင်းဟာသဘာဝတရားကြီးဟာဖြူစင်တဲ့အတွက်လူတိုင်းရဲ့စိတ်ဟာလည်းပဲဖြူဖြူစင်စင်ပါပဲစိတ်ကောင်းစေတနာကောင်းနေအကုန်ရှိကြတခါပြောပြီးပါပြီလူစိုးတစ်ခုကြိုက်တဲ့သူရှိလားရှိပါဘူးလောဘကြီးတဲ့သူကိုကြိုက်တဲ့သူရှိလားလူတတ်သမားကိုကြိုက်တဲ့သူရှိလားမရှိပါဘူးတခိုးတဝက်လည်းမကြိုက်ကြပါဘူးเนาะအဲ့တော့လိန်ပြောတဲ့သူလည်းဘယ်သူမှမကြိုက်ကြဘူးအဲ့လိုမကြိုက်တာဟာကိုယ်မှာစိတ်ကောင်းရှိလို့လားမရှိလို့လားစိတ်ကောင်းရှိလို့မကြိုက်တာပေါ့စိတ်ကောင်းမရှိရင်တော့တခိုးအားပေးတော့မှာပဲเนาะလူတတ်သမားအားပေးတော့မှာပဲအဲဒီတော့လိန်ပြောတဲ့ကောင်လည်းကျေနပ်နေတော့မှာစိတ်ကောင်းရှိတယ်ဆိုတာလူတိုင်းလူတိုင်းမှာရှိကြပါစိတ်ကောင်းရှိပေမဲ့မိမိတို့ကြီးမှာအဲ့ဒီစိတ်ကောင်းလေးဟာအားနည်းနေတယ်သီလတမာတိပညာဆိုတဲ့စိတ်ကောင်းဟာဘာဖြစ်နေလဲအားနည်းဘုရားကပြောခဲ့တယ်မိမိတို့စီမှာရှိရမယ်တရိကံရှိရမယ်တရိကံကဘာလဲသီလတမာတိပညာအဲ့ဒီရှိရမယ်တရိကံရှိဖို့အရေးသီလတမာတိပညာဆိုတာသီလဆိုတာကိုယ်
ိုကျင့်တရားတွေကောင်းမွန်တာသူတစ်ပါးကိုမထိခိုက်တာနော်မိမိတို့ဒီမှာရှိရမယ်အရာတိလဆိုတာကိုကျင့်တရားသူမိမိသူတစ်ပါးနှူးသားမထိခိုက်စေရေးတမာရီဆိုတာကဘက်မလိုက်မရင်းရိုင်မင်းနဲ့ခိုင်ခိုင်မာမာပညာဆိုတာကသူများပေါ်မှာအမှားမကျူးလွန်မိတာအဲ့တော့အဲ့ဒါလို့တိလတမာရီပညာရှိရင်စိတ်ကောင်းရှိတယ်လို့ပြောပါတယ်စိတ်ကောင်းကလူတိုင်းမှာအနည်းနဲ့အများတော့ရှိသလားမရှိဘူးလားရှိပါတယ်ဒါပေမဲ့ဘာဖြစ်နေလဲအာနေနေတယ်ကိုယ်မှာရှိရမယ့်တတိကံဟာအာနေနေတယ်အဲ့တော့အာနေနေတဲ့တတိကံကိုအာကောင်းအောင်လုပ်ပေးရအာနေနေတဲ့အခါလူတွေအာနေနေတဲ့လူတွေကြည့်ပေါ့အာနေနေတဲ့သူများဝင်တိုးလဲပလက်လန်တာပဲသူများထိုးကျိတ်သွားလဲခံရတာပဲမိမိတို့ခန္ဓာရည်ရှိလားမရှိပါဘူးအာနေရင်ခန္ဓာရည်မရှိဘူးမိမိတို့မှာဖြစ်ပေါ်ရမယ့်တတိကံရှိရမယ့်တတိကံသီလသမာဓိပညာစိတ်ကောင်းရတော့လူတိုင်းရှိပါတယ်တခိုးလည်းပဲစိတ်ကောင်းရှိသလားမရှိဘူးလားရှိတယ်เนาะလူသားသမားလည်းစိတ်ကောင်းရှိတာသူသာတတ်တာသူများတတ်တာသူကြိုက်လားမကြိုက်ဘူးတခိုးကသူပဲခိုးတာသူများခိုးတာကြိုက်လားမကြိုက်ဘူးဟုတ်လားအကြံတူရင်ရံသူပဲဆိုကဲဒီတော့စိတ်ကောင်းဆိုတာလူတိုင်းမှာအနည်းနဲ့အများတော့ရှိကြဒါပေမဲ့ရှိချက်ကဘလို့ဖြစ်နေတိတ်အားနဲ့အာနေနေတော့ရှိရမယ့်အရာကြီးအခုသူတို့မိမိသူတို့ဘာနှူးသားမထိခိုက်စေရသည်လားဒါဘယ်မလိုက်ရေးတမာတိအမှန်ကိုသိရေးအမှားဖြင့်သူဘာကိုမကျူးလွန်ရေးပညာအဲ့ဓာရီဟာအာနေနေတယ်အဲ့ဒီတတိကံရှိရမယ့်တတိကံကြီးကအာနေနေတော့ကဲအာနေတာကိုအားကောင်းအောင်ဘာလုပ်ရမလဲအာနေတာကိုအားကောင်းအောင်ဘာလုပ်ရမလဲဆိုတော့လုပ်ရမယ့်တတိကံကြီးကပေါ်လာတယ်ဘာလုပ်ရမလဲဒါနသီလဘာဝနာဒါနဖြင့်လောဘကိုညှိအောင်တိလာဖြင့်ဒေါသကိုညှိအောင်ဘာဝနာဖြင့်အတိညာတုံးမှုကိုညှိအောင်အဲ့လိုလောဘဒေါသမောဟညှိတော့မှခုနပြောတဲ့စိတ်ကောင်းမရှိတဲ့လူဆိုတကူချဘိုးအဖြစ်ကလွတ်ပြီးတော့စိတ်ကောင်းရှိတဲ့တိလာတမာတိပညာပြည့်စုံတဲ့အဖြစ်ကိုရောက်လာမှာစိတ်ကောင်းနေအားကောင်းလာမှာစိတ်ကောင်းနေအားကောင်းလာဖို့အတွက်မိမိတို့ပြုလုပ်ရမယ့်အချက်ကဘာတွေလဲဒါနတိလာဘာဝနာရှုပ်လို့မရအောင်ဒါနနဲတော့အဲ့ဒီပုဂ္ဂိုလ်ဟာလောဘမငြိမ့်နိုင်လောဘရှိလို့သာမလူနိုင်တာလောဘမရှိရင်လူမလားမလူဘူးလားလူပါပါဘုရားဒီတော့လောဘနည်းအောင်မလုပ်ရဒါနလုပ်ရဒေါသရှိလို့သာသူတစ်ပါးကိုထိခိုက်တာတိလပြက်တာဒေါသနည်းရင်တိလလုံမလားမလုံဘူးလားလုံပါဘုရားအဲ့တော့ဒေါသနည်းအောင်တိလလုံအောင်ကျင့်ရမောဟဆိုတဲ့အတိညာဏ်တုံးတာဘာဝနာဆိုတဲ့အခုဖြစ်ပြည့်ယုံနံဒေါကတဘာဝတရားတွေကိုမတိမမြင်နိုင်မဲနဲ့မတိမမြင်နိုင်လို့သာမိမိတို့အတိညာတုံးနေတာတိမြင်သွားပြီဆိုရင်မိမိတို့အတိညာနေအားကောင်းလာလိမ့်အတိညာနေအားကောင်းလာလို့ရှိရင်အမှားကျွလွန်ပါတော့မလားကျွလွန်တော့ပါဘုဘကသီလသမာဓိပညာပြန်ပြည့်မယ်သီလသမာဓိပညာတွေရှိဖို့အတွက်ဒီဘက်ကပြုလုပ်ရမှာကဒါနသီလဘာဝနာဒီတတိကံပြုလုပ်ပါဖြည့်ရမယ်တတိကံကဟိုဘက်ကဝိပဿနာနည်းနဲ့ဖြည့်ပြီးပြီဖြည့်ရမယ်တတိကံကမ္မောကိလေသာဝိပါကဝို့အဲ့လိုလာဆိုရင်အခုမိမိတို့မှာစိတ်ကောင်းဟာအနည်းနဲ့အများရှိပေမဲ့အာသိနဲနေလုံးလို့အဲ့ဒါအားဖြည့်ဖို့အတွက်ဒါနသီလဘာဝနာလုပ်ကြဆိုပြီးတော့လုပ်ရမယ်အချို၃ချို့ပြအဲ့ဒီအချို၃ချို့နဲ့လှုပ်လိုက်လို့အားကောင်းသွားပြီဆိုရင်လောကမှာတဘာဝအနေနဲ့ရှင်ကြည့်မိမိတို့ဘာဖြစ်ချင်တယ်လဲဆိုတာကဲဒီတော့ဒီနိုင်ငံမှာတွေ့နေရတာနှစ်ခုသွားတွေ့ရဒီနိုင်ငံမှာတစ်ပင်တွေတွေ့ရတစ်ပင်တွေကတခါတည်းဟိုနွေရာသီတိတ်ပူလာရင်ဘာဖြစ်မိလောင်အလောင်းခံကတော့ဒီသစ်ပင်ကမဲသွားတော့ကြာကြတော့ဒီနိုင်ငံမှာလည်းရာသီဥတုကဖောက်ပြန်လေပင်မုန်တိုင်းကကျလာတော့ဒီသစ်ပင်တွေဘာဖြစ်သစ်ပင်တွေလဲကုန်တာပဲမိလောင်တော့မဲလေတိုက်တော့လဲသစ်ပင်ဟာစဉ်းစားကြည့်တာဘာဖြစ်လို့မိလောင်တာလဲမဲရတယ်လဲလေတိုက်တာလဲလဲရတယ်လဲဆိုရင်အားမရှိလို့ဘာဖြစ်တာလဲအားမရှိလို့ခဲဒါဆိုရင်မိမိတို့မှာဒါနသီအဲဒီလာသမารိပညာအာနေနေလည်းပဲကိလေသာအပူမီးတွေကလောင်ရင်မဲမှာပဲเนาะကိလေသာတွေကနေတိုက်ခတ်လာတယ်အာယုန်တွေကနေအစင်းသန်အနှံ့ရတာတွေအလာပါတဲ့အစင်းချိုတာတဲ့အနှံ့မွေးကြိုင်တဲ့အနှံ့ကောင်းမွန်တဲ့အစားအစာတွေကနေတိုက်ခတ်လာရင်လည်းမိမိတို့ပြိုလဲမှာပဲဘာဖြစ်လို့လဲအာနေလို့တစ်ပင်တွေဟာမီးလောင်ရင်လည်းမဲလေတိုက်ရင်လည်းလဲခြင်းဟာဘာဖြစ်တာလဲအာမရှိလို့အာမရှိလို့အဲအဲ့ဒီသဘောဝအတိုင်းကြည့်ပေါ့မိမိတို့မှလည်းပဲစိတ်ကောင်းလို့ရှိပါတယ်တိလသမာဓိပညာအာနေနေတော့ဩလောဘဒေါသမောဟအပူလောင်လဲခံလိုက်ရတာပဲမဲပြီးကြံခဲ့တာမျက်နာတွေမဲပြီးတော့ဟုတ်လား
ဒေါသထွက်ရင်မျက်နှာမဲသလားမမဲဘူးလားမဲပြီးကြံခဲ့တာကဲနောက်တစ်ခါအဲ့ဒါလို့ဖြစ်တယ်လို့ပဲအဲအာယုံလို့ခေါ်တဲ့လေတွေကတိုက်ပြီအဆင်းကတိုက်လဲပဲမခံနိုင်ဘူးလဲတာပဲအဆင်းနောက်ပါသွားတာပဲအတန်နောက်တိုက်လဲပဲအတန်နောက်ပါသွားတာပဲအနှံ့ရလဲပဲဒီနန်းလေးကြိုက်ပါတယ်ဆိုအဲ့ဒီနောက်ပါသလားမပါဘူးလားအဲ့တော့မိလောင်လို့မဲလေတိုက်လို့လဲတဲ့တစ်ပင်တွေလို့ပဲဘာဖြစ်လို့အဲ့လိုဖြစ်နေရလဲဆိုတော့အာနဲနေလို့ဒါဆိုရင်အဲ့ဒီတစ်ပင်တွေပေါက်တဲ့နေရာကိုဦးဇင်းတို့အကဲခတ်ကြည့်တစ်ပင်တွေပေါက်တဲ့နေရာကြည့်တော့တစ်ပင်တွေပေါက်တဲ့နေရာဒီနိုင်ငံမှာဘာတွေတွေ့ကြောက်တုံးကြီးတွေတွေ့အဲ့ဒီကြောက်တုံးကြီးတွေကြတော့မိလောင်လဲပဲသူတို့အလောင်ခံရလားမခံရဘူးတစ်ပင်တာလောင်ခံရတာကြောက်တုံးကိုမိလောင်လို့ရတယ်မရပါဘူးခင်ဗျာလေတိုက်လို့ရောသူတို့လဲလားမရပါဘူးခင်ဗျာတိုက်နေတာပဲတစ်ပင်တာလဲပါကြောက်တုံးပါမဖြစ်ဘူးဘာဖြစ်လို့လဲသူတို့ကအားကောင်းတာကိုကဲအဲ့တော့အဲ့လိုပဲသဘာဝကိုကြည့်လိုက်မိမိတို့လည်းပဲလေတိုက်တိုင်းလဲမိလောင်တိုင်းမဲချင်ရင်တော့တစ်ပင်လို့အားနေနေတာနေကဲတကယ်လို့များလေတိုက်တာလည်းပဲမလဲပါဘူးမရိပ်မရိုင်နဲ့ခံနိုင်တယ်မိလောင်လည်းပဲမမဲပါဘူးမိလောင်လို့လည်းမရပါဘူးဆိုရင်ဘယ်လိုနေရမလဲကြောက်တုံးလို့အားကောင်းအောင်နေရကြောက်တုံးလို့အားကောင်းနေဖို့အတွက်မိမိတို့မှာရှိနေတဲ့စိတ်ကောင်းလေးကိုအားနေနေတဲ့စိတ်ကောင်းလေးကိုဘာလို့ရအဲကြောက်တောင်လို့အာကောင်းအောင်လုပ်ရကြောက်တောင်ကြီးလို့အာကောင်းအောင်လုပ်လိုက်ရင်ဒီသီလသမာဓိပညာအာကောင်းလာတာနဲ့အမြသူတစ်ပါးလည်းမထိခိုက်တော့ဘူးဘဲ့လည်းမလိုက်တော့ဘူးအမားလည်းမကျူးလွန်တော့ဘူးအဲ့ဒါဆိုရင်မိမိတို့ကိလေသာမီလောင်လဲပဲအလောင်မခံတော့ဘာဖြစ်လို့လဲအာကောင်းလို့တခါတည်းအာယုံ၅ပါးဆိုတဲ့အစင်းသာအနံ့ရတာလေးတွေတိုက်လဲပဲမလဲတော့ပါဘူးတိုက်ချင်တာတိုက်ထိတော့ထိသွားလိမ့်မယ်လဲပါမလားမလဲတော့ဘူးအဲ့တော့မိမိတို့ဟာတစ်ပင်တွေလို့ဖြစ်မလားကြောက်တုံးလို့ဖြစ်မလားဆိုတာကိုယ့်ကိုဆုံးဖြတ်ပြီးတော့ဒီပုံစံအတိုင်းရှင်းကြံဖို့အတွက်ခြေပိုင်းမှာရှင်းကြံပုံလေးပြောပြီးပြီးနီးလေးနှစ်ခုထုတ်ပြခဲ့တဲ့လိုင်းပုတ်တဲ့နီးနဲ့ဟိုလေးခွာပြစ်တဲ့လူကိုရှင်းတဲ့နီးဘာနုပဒနာတွေလဲလို့မေးရင်စိတ်တာနုပဒနာနဲ့တဘာနုပဒနာတဘာဝကလာတဲ့နီးစနစ်တွေကြီးပဲတဘာဝမှာဖြစ်ပေါ်နေတာဘယ်ဟာကိုဘာရှင်းရင်ဘာအေးသွားမယ်ဆိုသလိုပဲအခုအဲ့ဒီဥပမာလေးနဲ့မိမိတို့မှတ်မိအောင်ပြုလုပ်ပုံလေးပြောပါတယ်အဲ့ဒါတရားအထုတ်နည်းပဲအဲလိုအားထုတ်လိုက်တဲ့အခါမှာအခုနောက်ဆုံးရလက်ပိုင်းဆိုင်ရာပြောတဲ့အခါမှာအားနေတဲ့အဖြစ်ကနေအားကောင်းတဲ့အဖြစ်ရဖို့ရောက်ဖို့အတွက်လည်းပဲဥပမာလေးနဲ့ပေးပြီးပြီးအားနေတဲ့သူများကတော့ကိလေသာအပူတွေလောင်ခံရပါလိမ့်မယ်အာယုံ၅ပါးရဲ့အတိုက်ကိုလည်းခံရလိမ့်လာတိုင်းလဲလောင်တိုင်းမဲတခါကြီးသဘောပေါက်တယ်ထင်တယ်ဟုတ်လားကဲအဲ့တော့မိမိတို့ကကြောက်တောင်လို့ဖြစ်အောင်ကျင့်လိုက်ကြပါတဲ့အဲ့မှာဒီလိုသဘောဝါကိုကြည့်ပြီးတော့ဥပမာလေးနဲ့ကြည့်ပြီးကိုကိုကိုနေရင်ရမလားမရဘူးလားမေ့ပါတော့မလားမေ့ပါဘူးမမေ့တော့ဘူးเนาะဘာဖြစ်လို့ဒီဥပမာတွေပေးလဲဆိုတော့မိမိတို့မေ့မှာဆိုလို့ဥပမာပေးတာဒီဥပမာလေးတခြားလာတာမဟုတ်ပါဘူးကိုမျက်စိရှိတယ်ရှိနေတာပဲဒီသဘောဝါကိုဟုတ်တလားမဟုတ်ဘူးလားဆိုတော့လေဟုတ်နေတာပဲဟုတ်နေတာပဲတော့တိပင်မီလောင်ခံရင်ကိုကိုကိုသတိထားခြင်းချင်းတိပင်လေတိုက်လို့လဲရင်မိမိကိုကိုသတိထားခြင်းချင်းကြောက်တောင်ကြီးနေတွေ့တိုင်းဩငါတို့ဘာလုပ်ရမလဲဆိုတာသဘောပေါက်ခဲ့ရင်တရားဟာမိမိတို့စီရောက်မလားမရောက်ဘူးလားရောက်တယ်အဲ့ဒါလိုလေသတိထားပြီးတော့သတိလေးရတဲ့အခါလူဆိုတာတိတ်မေ့တတ်တာမေ့တတ်တော့အဲ့ဒါလိုဥပမာလေးတွေနဲ့ထောက်ထားရင်မေ့ပါမလားမေ့ပါဘူးအဲသတိထားလိုက်လို့ရှိရင်ဒီအထောက်ကူပြုပစ္စည်းလေးတွေတွေ့တဲ့အခါမမေ့ပါဘူးမမေ့ရင်လောက်တတ်လိမ့်မယ်ကဲအဲ့တော့အဲ့လိုပြုလုပ်ခြင်းဖြင့်မိမိတို့ဟာတရားသိတဲ့ပုံကိုယ်တွေဖြစ်သွားပါမယ်တရားရတဲ့ပုံကိုယ်တွေဖြစ်သွားပါလိမ့်မယ်မြတ်စွာဘုရားရဲ့လူရင်းကအဲ့ဒါပဲမြတ်စွာဘုရားတဘောလုံးလုံးဘယ်အောက်ကနေနေခဲ့လဲသဘာဝတရားကြီးအောက်မှာမွေးတော့လဲသဘာဝအောက်မှာတရားရတော့လဲသဘာဝအောက်မှာသိတော့လဲသဘာဝအောက်မှာစကလုံးကနည်းနည်းကျန်သွားပရိနိဗ္ဗာန်ပြုတော့လဲသဘာဝအောက်မှာပဲတဲ့တကယ်တော့လူသားတွေဆိုတာဘာမွေးဖွားလာတာတဘာဝမွေးဖွားလာတာတဘာဝနဲ့မိမိတို့ဟာတသားတဲ့အဲ့ဒါကိုကိုကပက္ကသနာဆိုပြီးတော့အခုရှုပ်ရှက်ခတ်နေအောင်လုပ်နော်လုပ်တဲ့အတွက်ကြောင့်တဘာဝပြက်တော့မိမိတို့လည်းပြက်သလားမပြက်ဘူးလားပြက်တယ်အဲ့ဒါကိုနားမလဲကြဘူးနားလဲလို့ရှိရင်အပူတွေမလုတော့ပါဘူးသူဟာအပူတွေသိပ်လုတာအပူမလုဖဲနဲ့နေလို့ရသလားမရဘူးလားရတယ်အပူမလုဖဲနဲ့နေလို့ရဘူးအပူတွေအများကြီးရှာထားကြတယ်လူတွေကအဲ့လိုအပူတွေကိုထက်ကရှာတယ်ဆိုတာသမုဒိယသစ္စာတဏှာလောဘလို့ပြောပြီးပါပြီ။ဒုတိယသိစဆုတာပဲ။ဘာလေးလဲသိချင်တယ်။တိလာတဲ့အခါကျတော့အဲ့ဒါလေးလိုချင်တယ်။ဘသူလက်ချက်လဲ။တဏှာရဲ့လက်ချက်။အဲ့ဒါကိလေသာမိအပူလောင်ခံရတာပဲ။
အဲ့တော့စသုယုံနေမကဘူးရလာတဲ့ဟာလေးလည်းအယောင်ဆိုးသေးတယ်ဘာပဲရရလှတယ်ဆိုပြီးတော့နော်မွေးလာတဲ့ကလေးခြေကျိုးလက်ကျိုးလေးလည်းသူ့ဒီမှာလှလားမလှဘူးလားမပြည့်ရဘူးဘယ်သူမှမပြည့်ရဘူးနော်ရှိတယ်ဦးဇင်းတို့အဲ့ပိုလီယိုလေးကိုသီးခံပြီးမွေးနေတာတွေတော်တော်တွေ့တယ်ဟိုဟိုမှာတွေ့တာပါအဲ့တော့တွန်းလဲလေးနဲ့အဲ့ဒါပိုတောင်းချစ်သေးတယ်နော်ချိုးတဲ့ကလေးကိုမိဘပိုချစ်တယ်လို့ပဲငိုရတဲ့ကလေးမုတ်ပိုစားတယ်လို့ပဲဒုက္ခရောက်တဲ့ကလေးဆိုပိုပြီးတော့ပါပါလေတဏ္ဍာကရုဏာပါသေးတယ်။ကဲအဲ့တော့ဒါဘုသူရဲ့လက်ချက်လေတဏ္ဍာရဲ့လက်ချက်အယောင်မျိုးမျိုးဆိုတာ။ကဲအဲ့လိုလေအဲ့လိုကောင်လေးတကောင်ရတာကျေနပ်သလားဆိုတော့မရဘူး။နောက်တကောင်ထပ်လာရင်လဲယူမလားမယူဘူးလား။ယူတာပဲဟုတ်လား။ပါဇဂရမယူပြောတာရလာရင်အယောင်ဆိုးပြီးတိန်ထားတာ။ဒါရသလောက်ယူမှာကြီးပဲ။အဲ့ဒါဘုသူလက်ချက်လေတဏ္ဍာရဲ့လက်ချက်ပါ။အဲအဲ့ဒါမိမိတို့မှာစိတ်ကောင်းတော့ရှိကြပါတယ်နော်အလိုလောဘကြီးတာကိုမကြိုက်ကြဘူးသို့တော်လည်းပဲဒိဋ္ဌိဆိုတဲ့အယူမအုပ်ထားတဲ့အတွက်အလိုလောဘဘာဖြစ်နေလဲကြီးနေကြကြီးနေကြတယ်စိတ်ကောင်းကတိလသမာဓိပညာဆိုတဲ့စိတ်ကောင်းလေးကအားနည်းနေလို့အားကောင်းလာပြီဆိုရင်တော့ဒီဘက်ကခုနပြောခဲ့တဲ့ကိလေသာအပူတွေဟာမိမိတို့မလောင်နိုင်တော့ပါဘူးနော်အာယုံ6ပါးလို့အာယုံ5ပါးလို့ခေါ်တဲ့ကာမဂုဏ်တရား၄တွေဟာလည်းမိမိတို့မတိုက်နိုင်တော့ပါဘူးအဲဒီတော့ရှုပုံမှတ်ပုံလေးလည်းပြောပြီးပြီအဲ့အဲ့တတိကံတဘာဝတွေလည်းမိမိတို့တေချာနားလည်ပြီးတော့ရှိရမယ်တတိကံဖြစ်ရမယ်တတိကံလောက်ရမယ်တတိကံသိရမယ်တတိကံသိရမယ်တတိကံလည်းပဲခုနကတော့ပြောတဲ့အထက်မှာအနိစ္စဒုက္ခအနတ္တာဆိုပြီးတော့နည်းနည်းလေးတော့ပါသွားပါပြီ။ကဲဒီတော့ဒါအချိန်ကဒီနေ့တော့စပြီ။ဒါအောင်မလို့ဒီနေ့အတွက်တော့ဒီများနဲ့ရပ်ပြီးဗုဒ္ဓသာနံစီတံဒိဋ္ဌု၃ချိန်ဖြင့်အဆုံးသတ်ကြရအောင်။ဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုသာဓုသာဓုသာဓုဘောလောက်ပြီဆိုရတာနဲ့အာဒါမဟုတ်သေးဘူးဆိုပြီးတော့ဒီတဲ့ပို့တိုးမှဆိုရင်အဲ့ဒါဝိတမလောဘပေါ့ဝိတမလောဘနောက်ခုနပြောခဲ့တဲ့ဘုတ်တရားရှိလို့လုံနေရတာဟောခန္ဓာကိုယ်ရှိစားစရာတော့ကျွေးရမှာပဲစားစရာစားဖို့အတွက်နော်အပူစားစရာကိုပြောတာမဟုတ်ပါဘူးလုံလောက်တဲ့စားစရာစားဖို့အတွက်နော်စားဖို့အတွက်ဒါငွေတော့ရှာမှာပဲအဲအဲ့ဒါလို့ဆိုရင်ဒါဟိုပါပေါ့ဆန္ဒပေါ့နော်ဝိတမလောဘမဟုတ်တော့ဘူးလုံလောက်ရုံဆိုရင်တမလောဘလူတိုင်းမှာဖြစ်လို့ရတယ်နောက်တခါဝတ္တရားအတွက်ရှာရင်ဆန္ဒဆန္ဒဆိုတာဆိုကြပါစို့မင်းကွန်တီဗီတကဆရာတော်ကြီးကြောင်းဆောက်ဖို့အတွက်သူအလူခံတဲ့အခါမှာသူအလူခံတယ်လူကံတော့ရတာဗောဝတ္ထုချင်းငွေတွေရလာဒါပေမဲ့အဲ့ဒီချင်းငွေကသူသုံးဖို့မဟုတ်ဘူးကြောင်းအတွက်ကြောင်းထရာအများတန်ကအတွက်ကြောင်းသူနေဖို့ကြောင်းမဟုတ်အဲ့တော့အဲ့ဒီရလာတာလေးသူကလက်လွဲပေးလိုက်တယ်အဲ့ဒါဆန္ဒခေါ်တယ်ဘိဓမ္မာဥပမာပေးတာကမြားပြစ်တဲ့သူလိုပဲမြားပြစ်တဲ့သူကသူ့လေးထဲမှာဟိုမြားတံကိုထည့်ပြရတာသူအဲ့ထဲကနေမြားတံကိုဆွဲထုတ်လိုက်ဒီမြားတံကိုသူယူတာပဲအဲ့ဒါလို့ယူတဲ့သဘောကဆန္ဒတဲ့လောဘမဟုတ်ဘူးဒီအများကြီးသူ့ကိုသူပြန်ထိုးဖို့မဟုတ်ဘူးဒီများကိုသူကကင်ပြီးပါလို့တယ်ပြစ်ဖို့အတွက်ယူသလားမယူလားဆိုတော့ယူတယ်ယူခြင်းနဲ့စိတ်ရှိသလားမရှိလားဆိုတော့ရှိတယ်အဲ့ဒါလိုပဲလောဘနဲ့ဆန္ဒခွဲလိုက်ရတယ်လောဘနဲ့ဆန္ဒခွဲလိုက်ရတယ်အချို့ရှိတယ်မလားဆရာတော်တွေအเจ้าမှာကိုရင်လေးတွေတန်ဃာတွေမွေးထားစာတင်တဲ့တန်ဃာတွေသူတို့အပင်မခံပြီးတော့အဲ့မှာဟိုဟာတွေရှာကြဟိုဆွန်းနေပေါ့ဟိုဆွမ်းဆန်နေပေါ့အဲ့သူတို့အတွက်မဟုတ်ဘူးသူကအများစားဖို့ဘုမတီတကူဆရာတော်ကြွလာဆေးုံဆောက်ဖို့အတွက်သူလာရှာတယ်ဆိုသူ့အတွက်လာအများအတွက်လာအဲအဲ့ဒါဆန္ဒခေါ်တယ်သူကလောဘကြတော့အဲ့လိုမဟုတ်ဘူးငါ့အတွက်အဲ့တဲ့ထဲ့မယ်ဗန်အပ်မယ်သိမ်းထားမယ်နော်ရသည်မအကုန်ထဲ့မယ်အဲ့ဒါကြီးပဲအဲ့ဒါကြီးတဖြည်းဖြည်းနဲ့ခေါင်းထဲမှာပူပြီးတော့ရှိဘူးမရှိဘူးနော်ရှိဘူးမပြည့်နိုင်နဲ့အဲ့ဒါကလောဘအဲ့ဒီလိုလည်းရှိသေးတယ်ဒါပေါ့ဟိုကိုယ်စိတ်ကိုသိတယ်မဟုတ်ပါဘူးအဲ့လိုမဟုတ်ဘူးသူမိဘအတွက်ရှာတယ်ဩမိဘနေတို့ထိုင်လို့မကောင်းလို့ဩဒါအတွက်ရှာတယ်ဆိုရင်အဲ့ဒါလောဘမဟုတ်တော့ဆန္ဒဖြစ်တာဝတ္တရားကြည်ဘုံပေါ့ဝတ္တရားကြည်ဖို့အတွက်လောက်တာအဲ့ကုသိုလ်တောင်းရတယ်သူကဝတ္တရားကြည်ဘုံကကိုယ်စိတ်ကတော့ကိုယ့်ကိုသိတယ်ဘာဥတည်နေတယ်ဆိုတာကိုယ်စိတ်ကကိုယ့်ကိုဒါပြန်ခဲခါကြည့်ကိုယ်စိတ်ထဲမှာငါအတွက်ဒါလေးကဒါရှိမှငါအဆင်ပြေမှာ
အဲဒါလောက်ရှိတာအဆင်ပြေအောင်မကဘူးပူပူရှိခြင်းနေတယ်ပူပူရှိခြင်းနေတော့ဟိုဟာအဲ့ဒါတော့ဒီဒီစိတ်ဓာတ်ကြတော့ကိုယ့်ဘာသာကိုသိတဲ့အခါကျတော့ကိုယ့်ကိုယ်ကိုပဲကိုယ်ပြန်ဝေဖန်ကြည့်ရင်ပေါ်လိမ့်မယ်အဲ့ဒါလောဘလားချမ်းသာလားဆိုတာလောဘလားချမ်းသာလားဆိုအခုဥပမာလေးတွေနဲ့ပြောပြီးပြီအဲခုနမိဘဝတ္တရားရှိလို့ရှားနေတာတွေကဟိုဟာလောဘမဟုတ်ပါဘူးအဲဆန္ဒနောက်ပြီးတော့ရောင်းဝယ်ဖောက်ကားတဲ့နေရာမှာတိတာပါတယ်ဥမာတကြက်တံပစ္စည်းဆိုရင်သတ်မှတ်ချက်ကအမြတ်ကတကြက်နဲ့ဆယ်ဖျားထားပါတော့ဒါပုံမှန်အားဖြင့်ဒီလိုသတ်မှတ်ပြီးတော့ရှားမှာအဲ့ဒီနီးစနစ်အတိုင်းရှားရင်အဲ့ဒါဆန္ဒတကြက်ကနေအခုအခြေအနေကမုန်တိုင်းပေးဗာပေးတင့်လို့ဒီပစ္စည်းရှားသွားတယ်တကြက်ကနေ၅ချက်တင်လိုက်မယ်ဆိုရင်အဲ့ဒါဝိသမလောဘဖြစ်သွားပြီငကိုပုံမှန်ယူရယူစဉ်သူ့ဘာသူဘာဖြစ်ဖြစ်အချိန်ကာလဘလောက်ပြောင်းပြောင်းနေရာဒေသဘလောက်ပြောင်းပြောင်းနော်အခွင့်အရေးတွေဘလောက်ရရပုံမှန်အတိုင်းပဲဒီအမြတ်အတိုင်းထားရင်အားလုံးသတ်မှတ်ထားတဲ့အမြတ်ပေါ့လေအဲ့ဒီအတိုင်းထားပြီးရောင်းရင်အဲ့ဒါဆန္ဒအဲ့ဒါလောဘမဟုတ်တော့ဘူးအဲ့ဒါမျိုးကရှာလို့ရဟာအခွင့်အရေးရတော့လာတာတော့ဘိုင်းငင်ဆိုပြီးတော့အဲအခွင့်အရေးရတော့ဟိုဘက်မှာဒုက္ခရောက်နေတော့မျက်ဖြူဆိုင်လေဆရာကြိုက်လေဆိုသလိုပဲနော်ဒီချိန်တော့နင်းကံပြီးတော့လှုပ်လိုက်မှာပါဆိုလို့ရှိရင်တော့အဲ့ဒါလောဘလောဘတော့မှယိုယိုမဟုတ်တော့ဝိသမလောဘဖြစ်သွားမညီညွတ်တဲ့လောဘပေါ့ဝိသမလောဘတို့အတ္တမရာဂတို့ဆိုတာရှိတယ်မတရားသဖြင့်စွဲလန်းတာပုံမှန်အားဖြင့်တော့အခုဥပဒေအရသတ်မှတ်ထားတဲ့ဆိုကြပါစို့အမျိုးသားအမျိုးသမီးတွေ16နှစ်ဆိုရင်ဒါတို့ဥပဒေအရခွင့်ပြုတယ်အဲ့ဒီအချိန်ကမှသူကသူတို့ကြိုက်နှစ်သက်ပြီးယူတာအဲ့ဒါအတ္တမရာဂမဟုတ်ဘူးဟိုအသက်မပြည့်သေးတဲ့ကလေးငယ်လေးတွေကိုအဲ့မှာမတရားသဖြင့်ကြံစီတာရတော့အဲ့ဒါအတ္တမရာဂဖြစ်တယ်ဒါလောကသတ်မှတ်ချက်ပေါ့တဘာဝတရားလည်းဒီတိုင်းပဲရှိအာရမရာကဝိသမလောဘဆိုတာလည်းခုနပြောသလိုပဲเนาะရှားတယ်ဒီပစ္စည်းရှားတယ်ရှားလဲပဲငကိုတုံးကရောင်းတဲ့ဈေးတိုင်းပုံမှန်ရောင်းရမယ်ပေါ်လဲပဲဒီသတ်မှတ်ထားတဲ့ဈေးတိုင်းပုံမှန်ရောင်းရမယ်အဲ့ဒါဆိုရင်ဒါတမကိစ္စမရှိဘူးပြဿနာမရှိဘူးအဲအဲ့လိုမှမဟုတ်ပဲねရှားတစ်မျိုးပေါ်တစ်မျိုးလှုပ်ရင်အဲ့ဒါဝိသမလောဘဖြစ်တယ်ဒါအများသတ်မှတ်ချက်ပေါ့အများသတ်မှတ်တဲ့အတိုင်းလိုက်လှုပ်နိုင်တယ်ကိုယ်ဒီမှာပစ္စည်းရှိတယ်ရှားပါတဲ့ပစ္စည်းကအများကြီးမှမရှိဘူးအများအသတ်မှတ်ထားတာဒီလောက်ပဲရောင်းတယ်ကိုကအားအများကြီးမှရှားနေတဲ့အတွက်ကြောင့်ကိုကပို့တင်ပြီးရောင်းရင်အဲ့ဒါဝိသမလောဘပဲအဲ့ဒါကြတော့မရတော့ရှားတယ်ဆိုတာကဥတီချက်လေးပါပဲစိတ်ထဲမှာဒီလိုပဲပြောကြဆိုကြလောက်ကြရှားကြရှားပွေနေကြတာပဲလိုချင်တဲ့လောဘလည်းထိုက်လျောက်ရှိကြတာပဲသို့တော့အဲ့မှာဥတီချက်မှာကိုယ့်အတွက်လားအများအတွက်လားဆိုတာကွာပါအများအတွက်ကြတော့တိတ်မပူတော့ရတော့မှရှိရပါဘောမရလဲနေနော်ရှာတော့ရှာတယ်ကိုယ့်အတွက်ကြတော့အာမရရင်စိတ်ကမချမ်းသာဘောဒေါသလိုက်လာအဲအဲ့ဒါဆိုရင်အဲ့လောဘအသေးချပြီသူကဒုตัวดีโลฌาติสระผิดฉินมรณะอเป็จฉินดีโลอยู่ยินผิดปอลาโลอเป็จดันขันอะรอไอ้นี่ผิดฉินหาทุกข์บ่โกทุกข์ไปแม้อย่าติเป็นปอกลาดาฐานะคุกขันอะบ่ติติติอคุกขันอะบ่สรอกไม่ผิดลายินดีดันไม่ขันอะอูไอ้รอผิดลาดอดีดันขันอะรอไอ้นี่ผิดดาทุกข์ผิดปอลาสุดาเป็ดอะดาสรอกอผิดกะผิดมุยีหาตยะขันผิดลาตัวมะก้องเนဒုက္ခကြီးဖြစ်သွားတယ်เนาะသူကတရားခံဖြစ်သွားတာဟုတ်ဖြစ်ပေါ်လာလို့မဖြစ်ပေါ်လာရင်ပြည့်စရာမှအကြောင်းမရှိပဲဒီလိုဖြစ်ပေါ်လာတာပြည့်ဖို့အတွက်ဆိုတော့အဲ့ဒီအဖြစ်ဟာဒုက္ခလို့ခေါ်တာပေါ့ပြည့်တာကတော့သူဟာသူပြည့်တယ်ဟိုဟာခန္ဓာကြီးမရှိလို့ဓမ္မခန္ဓာကြီးလို့ပြည့်တာဆိုတော့သူကဒုက္ခပေါ်လွင်တယ်နောက်တစ်ချက်ဟာလူတွေဟာဖြစ်တာကိုသဘောကျတယ်အဲ့ဒီဖြစ်တာဟာအကြာကြီးမတည်နိုင်တဲ့အတွက်ကြောင့်သူကဒုက္ခဖြစ်တာလေးကိုမပြောက်ပါစေနဲ့လို့အဲ့ဒါလို့ထားလို့မရတဲ့အတွက်သူကဘာဖြစ်သွားလဲဆိုရင်ဒုက္ခဖြစ်သွားတာဖြစ်တာလေးကဖြစ်ပြီးတော့ငြိမ်နေမယ်ဆိုရင်တော့သူ့ကိုဒုက္ခလို့ပြောလို့မရ
ဖြစ်တာဟာမပြတ်ဖဲနဲ့မနေနိုင်ဘူးပြတ်သွားတဲ့အတွက်ကြောင့်ဒါမှမဟုတ်သူ့ကိုဒုက္ခလို့ခေါ်တာမဟုတ်တဘာဝဒုက္ခပေါ့တဘာဝဒုက္ခဆိုတာအကုန်လုံးမှဒီတိုင်းဖြစ်နေတာဘယ်အရာပဲဖြစ်ဖြစ်အာယုံပဲဖြစ်ဖြစ်အာယုံနဲ့တိုက်ခိုင်ရတဲ့ဓာရပဲဖြစ်ဖြစ်မြင်သိမှုပဲဖြစ်ဖြစ်အဲ့ဒီလိုဖြစ်ပြီးပြတ်သွားတဲ့အတွက်အဲ့ဒီဖြစ်ပြဒုက္ခမှာဟိုကနေကြည့်ပေါ့သူမှဒီလိုဖြစ်ပြဟာဖြစ်ပြီးပြတ်သွားတော့သူတို့ရဲ့သဘောကတော်တော်တော့ဟိုကဖြစ်တာပဲဒီဒုက္ခကိုပေါ်တဲ့နေရာမှာဟိုကိုယ်စိတ်ကဘယ်အရာပဲဖြစ်ဖြစ်အကောင်းလေးတစ်ခုဖြစ်လာရင်မြဲစေချင်တာ ਉਹ မြဲစေချင်တော့အဲ့ဒီအကောင်းကမမြဲဘူးမမြဲတဲ့အတွက်အဲ့ဒီလိုဖြစ်လာတာ ਉਹ ကမိမိဒုက္ခရောက်အောင်လှုပ်လိုက်တယ်လို့ပဲမဖြစ်လာရင်ဒုက္ခမရောက်တော့ဘူးဥပမာအဖြစ်အိမ်အောင်ပြုတယ်ဆိုကြပါစို့အမျိုးသမီးတယောက်သူတွေ့ရောတွေ့တော့သူနဲ့တွေ့လို့ဒါအိမ်အောင်ပြုတော့ဒုက္ခရောက်တာသူနဲ့မတွေ့ရင်အိမ်အောင်ပြုဒုက္ခသူနဲ့မတွေ့အိမ်အောင်လည်းပြုစီရမလို့ဒုက္ခလည်းရောက်တရားမရှိဘူးဆိုတော့စဉ်းစားကြည့်သူဖြစ်လာလို့ဒါသူရောက်တာဒုက္ခရောက်တာသူမဖြစ်လာရင်ကိုဒုက္ခပဲရောက်အဲ့ဒီသဘောပဲဒုက္ခဆိုတာဖြစ်လာလို့ဒါဒုက္ခဖြစ်တာဒီတော့အဖြစ်ကတရားခံဖြစ်သွားအဲ့ဒီအဖြစ်ကဒုက္ခပဲပြက်တာကတော့ငိုတဲ့ကဒုက္ခဆိုတာပေါ်ပြီးသားလေအပြက်ကတော့ဘယ်သူမှလက်မခံလို့ဒုက္ခလို့သတ်မှတ်တာသင်္ခါရဒုက္ခလို့ခေါ်တဲ့ဖြစ်ပြကြတော့အခုကတလုံးစီပြောနေလို့သူတို့နှစ်ခုကဗျိုင်းတူဖြစ်ကြတာဖြစ်ရင်ဖြစ်ချင်းပြက်သွားတယ်ဘာမှရှာလို့မရမနေ့ကဟိုတနေ့ကဥမာပြောပြီးပြီရှက်စီးရမလက်ခင်ကြီးမရှိဘူးလက်တယ်လို့တိလိုက်တဲ့အချိန်ကမှမရှိဘူးဖြစ်ဖြစ်ချင်းပြက်သွားတာအဲ့ဒါမုံညင်းစိအဖျားဖို့တင်တဲ့ဥပမာနဲ့လည်းပေးတယ်အဖျားဖို့မုံညင်းစိလေးတင်လိုက်တင်ချင်းပြုတ်ကျသွားတယ်သူကတင်တယ်ဆိုုံလောက်လေးပဲရှိတယ်တင်တယ်လို့အပြောခံရုံလောက်လေးပဲရှိတယ်အဲ့ဒါဖြစ်ပြည့်ရဲ့တဘာဝပေါ့ကိုကအဖြစ်နဲ့အပြည့်ကိုတလုံးစီအဝေးကြီးထားလို့အဝေးကြီးထားတဲ့အခါကျတော့အဖြစ်ရဲ့ဒုက္ခကိုမမြင်တော့ဘူးပြက်တာကိုပဲဒုက္ခလို့ထင်သွားတယ်အဲ့ဒါလို့ထင်တာညံမဟုတ်ပဲနဲ့ဟိုပြည့်ညတ်ပေါ့အမီနဲ့တွေးပြီးတော့အမီနဲ့တွဲပြီးတော့တွက်ကြည့်တာသူကအမီနဲ့တွဲကြည့်တော့တွက်ကြည့်တော့ဩဖြစ်တာလေးကကောင်းမယ်လို့တွက်မယ်ပြက်သွားတာကိုမကောင်းဘူးလို့တွက်တယ်ဖြစ်ရင်ဖြစ်ချင်းပြက်သွားတယ်ဆိုတော့အစတည်းကမဖြစ်ရင်ကောင်းတာသူဖြစ်လို့ဒါပြက်တာပေါ့ဆိုတော့အဲ့ဒီအဖြစ်ဟာဒုက္ခဖြစ်သွားတာပဲအဲ့ဒါညံနဲ့ကြည့်ပေါ့ညံနဲ့ကြည့်ရင်အတန်ကိုကိုကအတိညံနဲ့ထိုးကြည့်ရင်ဖောက်ပြန်ပျက်စီးတယ်လို့ပေါ်လို့ရတယ်ကိုရဲ့ညံထဲမှာဒါမှမဟုတ်မရှိတော့တာကိုသိလို့ရှိရင်အပြက်ကိုမြင်တာဖြစ်ပျက်ကိုမြင်တာဘယ်ဟာကိုကြည့်မလဲတခုခုကြည့်ရတယ်နှစ်ခုလုံးကြည့်လဲရတယ်နှစ်ခုလုံးကြည့်လို့ရတယ်ဆိုတာကတော့ကိုဒါညံနဲ့ပဲသိတဲ့ကိစ္စတွေကိုစိတ်ကတိတ်မြန်တာစိတ်ကတိတ်မြန်တော့အတိညံကလည်းစိတ်ဖြစ်တိုင်းလိုက်ဖြစ်တော့အဲ့ဒီလောက်တော်တွင်မှာအကုန်လုံးအတိသွားနိုင်တယ်တိလို့ရတယ်အတိညာလိုက်တိပေးလို့ရတယ်ဒါအလေးချင်းများလာရင်ရပါလိမ့်မယ်သူကအတန်ကြားလိုက်တာနဲ့တပြိုင်နဲ့ဒါလူသန်သူသန်လို့ကိုယ်စိတ်ထဲမှာဟိုဖောက်ပြန်ပျက်စီးတဲ့သဘာဝကိုအစိုးကြီးရဲ့အလေးချင်းများထားရင်အတန်ကြားတဲ့ကတတိလေးကတ်လိုက်တာနဲ့တပြိုင်နဲ့လူသန်သူသန်ဆိုတဲ့ဟာပျောက်ပြီးတော့ဖောက်ပြန်ပျက်စီးတတ်တဲ့သဘောဆိုတာညာနဲ့ရောက်ဒါမှမဟုတ်လည်းပဲအဲ့လိုမကြည့်ပဲနဲ့ခုနမရှိတော့တာကိုသိတယ်ဆိုရင်ဒါလည်းဥစ္စာဖြစ်တယ်မရှိတော့တာကိုသိတာတော့သူဟာစိတ်နဲ့သက်ဆိုင်သွားမှာပေါ့ဟိုဖောက်ပြန်ပျက်စီးတယ်ဆိုတာသိတာတော့ရုပ်တဘာဝကိုသူအတိညာနဲ့ပေါ်တာပေါ့အဲ့လိုဟိုနုပဒနာနဲ့ပြောရင်တော့ကာယနဲ့စိတ်တာအဲ့လိုဖြစ်သွားမှာပေါ့ဒါကြီးကလေးဆိုရင်သာဓုတံပဲထွက်လာတော့မှမေးလည်းမဆုံးနိုင်ပါဘူးဟုတ်လားဒါကြီးပြောအဲ့တော့တီးကျင်တာရှိလဲမေးလေဒါပေမဲ့အခုတီးပြီးသားဟာတွေလည်းမမေ့စေနဲ့
ဒီကနေတေချာလောက်ရင်အဲ့ဒါလမ်းစဉ်နေရအကုန်ကိစ္စပြီးတယ်ဘာနဲ့တဲ့မယ်ဆိုတာမသိလို့ဒါအဲ့လိုပြောနေရတာတကယ်လို့လက်တွေ့မှာတခုတည်းလောက်ခိုင်းလိုက်လို့လည်းရနောက်ပိုင်းကျရင်တော့အထိုင်လေးနဲ့ထွက်လေဝင်လေရနေပြီးတော့အဲရုပ်တွေနန်းနေခွဲပြီးကူးွားပုံအဲ့ဒါတော့ပြောဦးမှာပါမေးမလို့လားမေးလေရပါတယ်မေးနေတပီတော့မိုးကိုဆရာတော်ဖရာကြီးရတရားထဲမှာတပီတော့နာဘူးတာဒီစွဲမှုဟာဥပါဒံပေါ့ဗျာစွဲမှုတဏှာဟာတဲ့ခင်မှုကြောင့်ဖြစ်တာတဲ့အဲ့တော့ခင်မှုဘယ်လိုဖြစ်မလဲဖြစ်ဖြစ်ရှုစုခင်မှုကဖြစ်ဖြစ်ရှုလို့မရဘူးအဲ့ဒါတပီတော့ဖြစ်တဲ့နာသူကလောဘရဲ့လောဘရဲ့သဘောတရားမှာ၄မျိုးရှိတယ်လေမှန်ပါပထမအဆုံးစိတ်ထရသာသာရရာဖြစ်တာမှန်သာသာရရာဖြစ်တာလေလောဘသာယာရာနေရှိတူလိုက်နှစ်သက်မှုဆိုတာရှိနှစ်သက်တယ်ဆိုတာသာယာမှုနည်းနည်းကြီးသွားပြီအဲ့ဒီမှာပါဠိလိုပြောရင်အတ္တရီတိဘိနန္တတိပေါ့အဲ့ဒီတာယာမှုနှစ်သက်မှုကနေဆွဲတယ်ဆိုပြီးတော့ဆွဲလမ်းမှုအဲ့ဒါလဲလောဘပဲ။အဘိနိုင်ရာဂောဥပ္ပစ္စတိလို့ခေါ်တယ်ပါဠိလိုပြောတယ်။နောက်အဲ့လိုဖြစ်သွားရင်ဒိဋ္ဌိဆိုတဲ့မှားအမှားပေါ့အမှားဖြစ်သွားအပိုင်း၄ပိုင်းပေါ့။အဲ့ဒီပိုင်း၄ပိုင်းမှာခုနဟာသဘောတရားအပြင်ထဲတာ။အဲ့လိုသဘောတရားတွေနဲ့လိုက်စိတ်တဲ့အခါကျတော့အသေးစိတ်ကတာယာမှုကိုလည်းဘယ်လိုရဲလို့ပုံဖော်လို့မရဘူး။နှစ်သက်မှုကိုဘယ်လိုလို့ပုံဖော်လို့လည်းမရဘူး။ကျွဲလမ်းမှုကိုဘယ်လိုလုပ်ပုံဖော်လို့လဲမရဘူးအဲ့တော့အဲ့ဒါ၃ခုလုံးဖြစ်နေတဲ့တဘာဝမပိုင်းတော့ဘဲနဲ့အကုန်လုံးပြီးတော့လောဘတာချလိုက်ဒါလောဘဖြစ်ခြင်းပဲဆိုရင်ကိစ္စပြီးသွားနောက်တစ်ခါလောဘမှာလည်းပဲနောက်ထပ်တစ်ပိုင်းပိုင်းထားတာရှိသေးတယ်နော်လောဘမှာရာဂကျွဲလမ်းမှုဟာလည်းလောဘကိုကိုကိုမြင့်တင်မှုဟာလည်းလောဘအယူမားမှုဟာလည်းလောဘတောင်းတမှုဟာလည်းလောဘအဲ့တော့ဘာလာလာတဘောတရားပေါ့ရင်ဒါလောဘပဲဆိုပြီးဖြတ်ချလိုက်သမှုရိယတစ္ဆာတဏလောဘပဲလို့အဲ့ဒါလို့သူ့ရဲ့တဘောတရားတေးသေးကြီးကြီးပေါ့သူကအခုမေးတဲ့ပြဿနာတွေကဘာအဓိကဖြစ်လာလဲဆိုရင်ဟိုကစိတ်မငြိမ်မှုကနေပြဿနာဖြစ်စိတ်ငြိမ်ရင်ကိုကြည့်ချင်တဲ့ဟာအခင်းရှင်ရရပေါ်တယ်သူကစိတ်မငြိမ်တဲ့အခါကျတော့တမာရီမရှိတဲ့အခါကျတော့ဒီတဘောတရားကိုထုတ်ယူလို့မရဘူးတမာရီရှိလို့ရှိရင်သူတယောက်ကိုကြည့်လိုက်သူစကားတန်အဲ့ဒါကိုကိုယ်စိတ်ကကိုယ့်အကိုယ်တတိလေးနဲ့ထောက်ပြီးနားထောင်လိုက်လို့ရှိရင်သူ့စကားတန်ကိုကိုကခုနပြောသလိုပဲသူပြောတဲ့အတိုင်းလိုက်မျောပြီးလိုက်ခြင်းလည်းရတယ်မမျောဘဲနဲ့ကြားတာကြားနေရတယ်ဘာမှမဟုတ်ဘူးဆိုတာလည်းပဲအဲ့လိုစိတ်ထဲမှာပေါ်လို့လည်းရတယ်အဲ့ဒါစိတ်ကိုညိမ့်ပြီးကိုယ်စိတ်ကိုကိုယ်အလေးချင်းလေးလည်းလှုပ်ထားတယ်ချက်ချင်းမှန်ချက်ချင်းမိတယ်မိပြီးတော့ဒီသဘောတရားတွေလည်းနားလည်တယ်ပါဠိလိုပြောရင်တတိတံပဇင်ညခေါ်တာပေါ့တတိလည်းပဲထားပြီးတော့စိတ်ကိုညိမ့်သက်စွာအဲ့ဒီအာယုံပေါ်မှာကပ်ပြီးတော့လွတ်လိုက်နိုင်တယ်။နောက်တစ်ချက်တံပဇင်ညာဆိုတဲ့အတိညာလည်းပဲအဲဒါပါပဲဆိုတာနော်ပုဂ္ဂိုလ်တ attva အနေနဲ့မမှတ်ဖယ်နဲ့ခုနကကိုမှတ်ချင်တဲ့ဖောက်ပြန်ပြည့်စည်တဲ့သဘောပဲဖြစ်ဖြစ်မရှိတော့တဲ့အခြေအနေပဲဖြစ်ဖြစ်စိတ်လေးနဲ့ထည့်လွတ်လိုက်လို့ရတယ်။စိတ်ကိုအဲ့ဒီပညာနဲ့ကပ်ပြီးထည့်လိုက်လို့ရတယ်။ဘာကြောင့်ဒီဆရာတော်ကြီးပြောတာကိုကိုတော့အချစ်ဆုံးပဲတဲ့။ပဲကာမျိုးဆိုအိမ်မီးလောင်ရင်တိတာတဲ့ကိုကဟိုအရင်ထွက်ပြေးတယ်ပြေးပြီးမှကြံတဲ့လူတွေပေါ်မိမာတွေကလေးတွေကိုသူကစဉ်းစားတယ်ပေါ့သူကအရင်ဆုံးထွက်ပြေးဆိုကိုကတော့အချစ်ဆုံးပဲဆိုအဲ့ဒါတော့တပီတော့လက်ခံနေပြန်အဲ့တော့တပီတော့အခုဖြစ်ပဲရှုလို့ကိုကကိုအာဒီခန္ဓာကြီးတော့မုန်းသူလူတော့ရှိတာဗျာဒါမဲ့ကိုယ့်အကိုချစ်တဲ့စိတ်ကတော့ရှိနေတော့မယ်။ဟုတ်အဲ့ဒါလို့အဲ့ဒါလို့မုံတာပြညတ်မုံခေါ်တယ်။မှန်ပါဗျာ။ခန္ဓာကိုယ်ကမုံเสียမှာမဟုတ်ပဲ။ဟုတ်။ခန္ဓာကိုယ်ကမုံเสียမဟုတ်ခန္ဓာကိုယ်ကတွတ်တူနေတာဘာမှမဖြစ်ဘူးသူက။ဟုတ်။ဒီခန္ဓာကယွန်เสียဆိုရင်တော့ဟုတ်လိမ့်မယ်။ဟုတ်။နော်ယွန်เสียဆိုတာမုံကမှဒီခန္ဓာကိုယ်မှဖြစ်နေတဲ့ဖြစ်ပျက်ကတဘာဝအပြင်ဖြစ်ပျက်ကအဓိပ္ပာယ်မရှိဘူးဒါကြီးပဲရှိနေတယ်ဆိုပြီးတော့ဟုတ်။ကိုယ်ကဒီခန္ဓာကိုယ်လို့တွက်ထဲဟိုဟာကိုပြည့်ညတ်နေလေဒိဋ္ဌိနဲ့ဒီအလုံးကြီးကိုမြင်နေတာမန္တကေကသဘောတရားမှာအဲ့ဒီအလုံးကမရှိ
အဲ့ဒီတဘာဝမရှိဘူးလေအဲ့ဒီတဘာဝမရှိတော့ကိုယ့်ကိုယ်ကိုအခြေဆုံးထတာအဲ့လိုဖြစ်လာတာဒီခန္ဓာကိုယ်ကြီးကိုကဒိဋ္ဌိနဲ့လေအလုံးလိုက်ကြီးမှတ်ထားတာဟုတ်အမှန်တကယ်တော့ဒါဟာအပျော်ပဲရှိတာတဘောတေချာမြင်ရင်အဲ့ဒီခန္ဓာကိုယ်မုန်းနေဆိုတာလည်းမလာတော့ချစ်တယ်ဆိုတာလည်းမလာတော့မလာတော့ပဲနဲ့အဲ့ဒီဖြစ်ပျက်တဲ့ခါရကိုပဲသူဟာတေချာမြင်ပြီးတော့အဲ့ဒီဖြစ်ပျက်တွေကိုပဲကြည်နေတော့တစ်ခါလာလဲဒါတစ်ခါလာလဲဒါနဲ့အဲအဲ့ဒီမှာတည်းမဲ့ဒီဟာအဓိပ္ပာယ်မရှိပါဘူးဆိုပြီးလွတ်ပလိုက်တာဆိုတာလွတ်ပလိုက်တော့ဒီခန္ဓာကိုယ်ချစ်တာလည်းမဟုတ်မုန်းတာလည်းမဟုတ်တော့သူဟိုဘက်ခန္ဓာဟိုဘက်သွားတာအခုကိုပြောတာပညာနဲ့ဒိဋ္ဌိနဲ့ကိုကခြင်ပြောတာပညာမကွာသေးသမျှဒိဋ္ဌိနဲ့ပြောနေသမျှတော့အခုပုံစံတိုင်းကိုကိုချစ်တယ်ဆိုတဲ့ပုံစံကြီးပေါ်နေတာ